ตองตุงยาคนเสด็จคุณเนี่ยยี่จิมยูมาเชียงบ่าเลยสาธารณิเคียงมาสาบีฮอบโยบุเอโกเกี่ยวลายจ่าเลยสาบีเชียงยานูจ่าโดตุนยาเขมยาฉันเอาคู่เลยเว้ยกี่ยี่จิมยูมาลายยาวไปแล้วฮอบโยกุ้งยาเลยด้วยตายเนี่ยเนาะ วันตาวารีดูเลยเชื่อว่าพี่อยากสิพอพี่เอาไว้เว็บพี่ไม่เอาพูดสุราเอ็มดังแค่เคเรสุราฉันนอนน้าเลยวะแต่ยี่ด้วยที่พอพี่เอาไว้พี่ไม่เอายี่ด้วยเอเพ่เพ่มาสีรามายอนอกดามายอมาตีมาตานียามาบาปอลีไว้มุกุญีอาปีเท่าปัญญาเรตุรีอาลุ อ่านไว้คุยสิมาบุกุรีอ่านลงกูเชื่อถือเต็มเลยอ่ะทุกที่เพียงที่หอบโยเว่พิมพ์ยาวผู้ด้วยกูว่าสิอ่านเนี่ยตรงบ้านจูซาร์เลยเสียอยู่ตันเดน้าจะนอนรู้กูเอเพ่เพ่กับพ่อเนาะกูยินยี่พี่พี่มามาใหญ่ใหญ่พี่เมย์เนี่ยส่งเช้าเกเร กูเดินไปแล้วเดี๋ยวเช้าเราไม่เจอยาอ่างสกัดดีพองเพื่อปีกเลยกูเดินโซ่ใส่ชีเลยปกุลีอาลูน้าจันนารูกูช่วยมวยเอ็กขันยาเลยมีตาสุรีอาลูเชื่อถือได้ไหมเออจันนารูยี่จิมิวจันนารูอันนี้เนี่ยปกุลีอยากย้อนเนาะตัวเราแค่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 เนี่ยจันนาร์ ยาวสีลาลาบ้าแล้วก็เลยสูไลเดชิเชนบ่เนาะแต่จันนาร์ตีบีร์จันเลยไม่จำมาแต่เมื่อเช้าตอนตีข้อกังหูจ้าจันนาร์คุณลูเสียงยังบอกว่ายาวบีร์ฮอบโยบุพันดีลาลาบ่เลยแล้วฮอบโยเมื่อสุรเลยอะไรจันนาร์รู้สายสี่อะไรด้วย จงดูยาเรียบจัดนาการอ่ะเบปริตันยูกูเบจ้องยาจ้องเลยแต่ฮะจอรอจันนารู้ด้วยแค่แค่ว่าทุกทุกเพียงจันนารู้ด้วยบ่เลยแล้วจันนารีมาเก่งสิปีทารีได้มาเว้ยกูจ้องดีจ้องต้องยาวยาวยาวไปสิว่าเราเนาะแล้วจงนารู้ลีจันนารู้ด้วยไหม โอ้ตรงนี้ตัวทองกูยาเนี่ยคนเสงาคนเสจ้าคนเสกของเอริกาลารีฮะจันนารุสายสิยาดีด้วยตัวเราคิดกังเนี่ยรู้สุยาพอจะคิดกังเนี่ยเลยสุราตีบีร์คุณอยู่เจ็ดบาทรู้อยู่ยาเป็นเนี่ยเต็มอยู่เว้นเต็มอยู่ด้วยอะไรรู้กู อะไรล้วนตีอากูเขียนมียาใส่เสียดในเชยบีโร่ไล่จาระบอลีแต่คาราคามาที่มิวปีรู้สิ่งหัวมิวหัวมิวเป็นหัวมิวเอ็นลูเสร็จสัตว์ตัวเรียกคามาเอ็งกูล้านในชีบีโร่มาเปลี่ยนยาวเรียกคามิวเรียเลยใช่ปะไอ้เราแต่คาราคามาจะนั่งรู้ปารีพี่กงเลยสิโร่หัวมิวเว็บบอลพี่กงสิ่งมิวบอลเต็ดตาตัวเรียกไอ้หัวมิวเว็บบอลบาดด้วยลูกมาเลยไม่ดิว ไปดูเรียกกรรมการท่าลงมาเลยไม่ดิวเอ็ดดูเรียมาเอ็มมาเอเยนยูเอ็ดอะไรจันนารุชิเคบูบะเอ็ดดูมีมาเยาว์สีตัวเลยสายเสียดในการจันนารุเขมีเยนีเรดูเรียเลยสิบะเอ็ดบอกว่าเปลี่ยนเปลี่ยวเปียเย่ลาโรไม่ดิวเปลี่ยนเปลี่ยวไม่เปียดิบุเสียงเลยจันนารุกูเรียดูเปลี่ยวเปียสิยี่สิบยี่สิบเอ็ดเนี่ยมันลาโรไม่ดิว แต่ข้ามาเอริลูกว่าเวจันนารุแต่มีวันนี้แต่มีวันกูเรียกข้ามาเนี่ยเนี่ยฟังหูว่าหูว่าเอริกาบอกมาเชื่อเนี่ยน้องยังตัวปริตากูเป็นลูกพี่ออมเลยบอกสูบีร์ซีเวนซ่าสิยานี่ลงเลยดิฮาตากเลยดิเสียใจรับบอกนะเอริเชนุงาเลยคู่ลูกว่าเวนั่งกันเอาสุยากันนี่บีร์อะไร Wiri, amya omya di cha bi biro lan di darari.
อะไรสาวลูกยืนดีลูกนี่เรียกกาลาวเออสายเสียรู้จัตตมารู้สุราอะไรคู่ราหัวดารู้วัตมาราจุยดารู้ดารีจุยยังอะไรเปียวเปียวเปียอาเช่นปิวเปียนได้เด็กตาวาวาสีบาเออไอ้ปิวเปียนเจเนฮาลีริกูดูบลูเนียอะไรฮัตตาตาบอเน่เลวยังก้าวมาเลยสุบิโรเปียวยังเปียวยังอันนี้บิโรเชื่อเพียรอีกคู่ยาวเอร่าการบาลีสุรตะขามาทาวราพิยาตะเข่งอ่ะยามามินสิวสั่งบิโรฮงเซ่ฮัลโหลยามามินบอกพิยาตะเข่งลาวเอาบาลียามามินมายามามินดูเย่เงเย่ในงานมาฮัลโหลชินิสิเลยบอกเออเยมามีอ่ะเว้นตาอายะตันนี่เนี่ยพระทิกินจนเอาไปเนี่ยเยมามีไปเนี่ยเยี่ยมอ่ะตัวเราตุ่นเนี่ยบาร์เลยพระทิกินพระทิกินตัวเราสิสู้ตัวเงี้ยเยสู้ละฮะสู้ได้เลยสู้อ่ะอะไรเสียงได้เลยเสียงเสียงยามีนิจจาได้เลยนิจจาไม่เอเยก้าตุ่นบาร์เลยสู้ละพี่อาทิตย์เนี่ยน่าขารอบยามานี้ก้าวมาเปลี่ยนเปลี่ยนแปลงไปลูกแค่นี้ก็เย็บไปมาไปลูกชินิสิพี่อาทิตย์เราดูเต็มแค่นี้พี่ชายจีบย้อนเอาหอบบาร์พี่อาทิตย์เนี่ยบอกคุณสูพี่อาทิตย์ตีเรามาลาบในงานเราก็ตะเกียบเสียดนาอภิวานเนี่ยเวลุงเงยเงยยินเนี่ยเอ็มยาวมีอาชาวิโรปีนี่เลยแล้วนี่ตระรี่ด้วยอัลลูลูเดตุรีตัวรสวนเองตะขาเรกัดยาบ่งนี่เลยตัวรสซาราเวปัญจาวนี่เลยซาราเวติดสวนเองปุ๊กุอันนี้ปุ๊กุรีฉันว่าเงี้ยยาวนี่ใช่ไหมคุณยังบาริบย้อนนี่อะไรพี่อาทิตย์เส้นน่าทำมาอันนี้แรงกระอากาศลูรีนี่มันก้าดิวพี่อาทิตย์บอกสาวลูยี่เบก้าลูรีโอเลี้ยสิบกะลูรีโอลาโรก็เย็บยิมามีเลยมันเปียกหูพยาธิเข็งเออแล้วตรากะลูรีอ่ะเย็บตะคู่อันนี้ตะคู่แล้วนี่ตราดิผ่องจักอสาวูดิมาเลยเอียกูนี่บาดิตัดดอกพยาธิเข็งเย็บยิก็อิงรู้เลยมันปูลองเนาะบ่าวพยาธิเข็งนะเอร่าเนี่ยมโหดีอยู่พี่อาทิตย์จะนอนรู้สิมาสีโอ่งาปุกุรีบ่ายาวนี่เลยด้วยสีโอ่งนี่ใส่จะสีรีทุกจานเนี่ยยังอ่ะลูกเงี้ยอู้เรามาจับบุลบุตีบีดอกแค่ไม่ชีดอกไปเนี่ยสีปอบมีอะไรเนี่ยจับบุลบุลองพี่นี่ว่าบีนะสำหรับพี่อาทิตย์เนี่ยดอกบ้าตัวเรียบป้าวนะดอกบ้าตัวเรียบป้าวบีดอกแกยามามียามามิงโกก้องเงินผมเนี่ยท่องแสนได้แต่ยาสวยสูบีรอเปลี่ยนมาเข้าด่าเลยที่ฉันนี่เลยสิยามามีพิการอยู่รอเชื่อไหมบ่เอเดลูจริงเลยจริงอย่างเลยยามามีงาเอริจารมาตะวาวาตะฮาฮาเลยชีวิตพี่อาทิตย์เห็นจีเลยรู้บ่เจ้าสีมาเลยสีนี่เลยอาลูแต่ยาดูดีเลยอาลูก็ยาวเนี่ยอันนี้ดีอันสุดมาเลยเนาะสรุปเอริเจ้าหนี้เบี้ยวไปแล้วไม่ซื้อเนี่ยวพี่บงอ่ะตัวพอเบี้ยวไปเลยยาวเลยยาวก็เอริเจ้าหนี้เบี้ยวเนี่ยตัวบาสเซ่เบี้ยวเลยสรุปสี่หนี้เจ้าเซ่เบี้ยวเลยปลุกเบี้ยวเลยสรุปจะข้ามาเลยแล้วเนี่ยมาสี่หนี้จะอุบัติเนาะตีตัวเราท้องสันในลุงเอลิเวียฉันรู้ญาติเป็นบ่เนาะญาติเป็นมาปีดูโกกระโดดกาสิบิรงวิตมะประสาทเทวเทไอ้นี่มาลุงเอลีเวตไตกาไอ้นี่ตีตัวเลยลุงเยประสาทโกตาซวยดิฮะฮะดิลูกอ่ะตรอมฮะตรอแค่เนี่ยล่ะเว้ยบ่ไอ้เฉยมาอภุยเดียวก็ช่อล่ะมองให้หนูมองให้หนูไม่รู้บาเล่นเนี่ยฮะอบ่ดิมาเปียดิลูกวิตมะเทพโกฉันว่าดิลูกตีได้ตู่ประสาทฮะเนี่ยไอ้ลูกอ่ะบาเล่โหฉันรู้แล้วเนี่ยชื่อนี่
ฮ้ก็สิ่งนี้ปัจจุบันมันปัจจุบันห่างเออย่าตลอดมีงูตัวเดียวสวยจีเอานี่คลีเรียงูรีบารีอยากไปเรียกตัวสวยแล้วงูถ้าเลยยาอะไรข้าจะรู้มั้ยเฮ้ยงานเยอะไหมไอ้สิ่งนี้สิ่งนี้แล้วงูถ้าเลยก็จะรู้ให้รู้ยาจะขาดไอ้คลีดูเมื่อเดียวก็วิวถ้าเลยพ่อพ่อพ่อเนี่ยพี่อะไรข้าจะรู้มั้ยสิ่งนี้ก็สักก็ห่างที่ก็เท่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 สุดแล้วงูจะมากูอันนี้ต้องเท่ไปไปเลยเอรันเนี่ยมาพี่เดียวเอรันเนี่ยญาติตานิลติตาสุดแล้วยังกูมีจีดีมาเลยมีปีนอยู่เลยเสด็จวันนี้เลยไม่ใช่หรือไม่ใช่หรอมีจีเลยไม่ว่าอู้เอรันเนี่ยไอ้ที่สิ่งนี้ข้องข้องในวันนี้เลยเท่ไปแล้วเป็นยังปวดแล้วบ่เลยอะไรจะรู้สิมาเป็นยังมาจีเกี่ยวกับตุบายากาลูกคอเลยตุเอามาเลยไปมีเรื่องตุเรื่องเนี่ยข้องชาเรื่องตุเนี่ยเดี๋ยวเล่าไงได้สิหรอเออไอ้นี่มาที่สี่นี่การสู้จะเนาะตู้มิ้วแม่นี่มาเป็นชาข้าวเนี่ยแหละแท้ไอ้เนี่ยชาข้าวนี่มิ้วมิ้วมิ้วตู้เล่าจ้าเนาะนี่อะไรวินซ่าบิวล่ะนี่วินยี่เดียวพี่ล่ะข้าวชาเนี่ยข้าจ้าเลยข้าวอ่ะมีเจนเนี่ยมาสามอุปเชอไอ้เนี่ยที่ตู้บ่ายใจเดี๋ยวไปเดียวกันยี่ด้วยเนี่ยเส้นบีเนาะด้วยเชื่อละวะเนาะไอ้เนี่ยตู้ด้วยเชื่อนี่รู้มาอ๋อว่าไอ้ที่เขาเนี่ยนี่วิโรดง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 เนี่ยชูเฮ้ยงามันได้รูปเพื่อนไอ้เนี่ยที่ก็ฮะว่าพี่อะไรตีเอชเอาละตีเอชเอาละเนี่ยดูเลยบ่อะไรที่ตัวอย่างสาลูทีมีมิวเดอร์ลูลูเนี่ยมาตีเอชอย่างเราตัวเจ้าไอ้เนี่ยตัวยี่มีอะไรบ้างที่พิกเก็บเอาพี่อะไรพิกเก็บช้าวิโรตัวจุดหมดเด็กบ่ตุ้งเสียสิบิวฮัลโหลโมโมบ้ามันเฮ้ยก็ไม่บ้าพี่ละบ่ตุ้งเสียเสียเสียอีบ้าพี่เลยบ่โอ้โหเขาบ่อะไปเขาเลยบ่โอ้โหสิ่งนี้เขาอีบ้าพี่เลยบ่อ่ะแค่นี้ตูทุ่นี่แหละเสียบ่งาเตียวเตียวหลุสุบิ๊ดเฮ้ยก็มีชื่อนี่สกาเนี่ยยงยงจีจีหยุบไหลนะสรเอาอะไรนี่ပြောတော့လဲဒီမှာလဲဗောဗျာကြီးကြမောကြပြီးတော့ဟောပြောပွဲကြီးရတော့ပြီးတော့ပြီးသွားဒါမဲ့ဟောပြောပွဲပြီးတဲ့အခါမှာစာရေးဆရာကြီးရဲ့ထုံးစံအတိုင်းစားကြတောက်ကြတဲ့အခါကျတော့ကျွန်တော်တို့ကဒီဘက်ဝိုင်းသူတို့ကဟိုဘက်ဝိုင်းအဲ့ဒီမှာစားတော့နေညနေပြီးတော့ယိုးယိုးဟုန်းဟုန်းနဲ့ဖြစ်ပြီးတော့ကြိလိုက်တော့ခုံဆွဲတဲ့လူကလည်းဆွဲပါညာပေါ့ရံဖြစ်ကြဟာဘလူဖြစ်တာလေဆိုတော့အဲ့ဒီပြောတဲ့စာရင်းဆရာကိုရိုက်မယ်ပုတ်မယ်လှုပ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီဟောပြောဝဲကိုကမကထလှုပ်တာကရှေ့နေကြီးများအတင်းကလှုပ်တယ်အဲ့တော့အစိုးမဆမ်းမစင်းမကျင်းနဲ့ဟိုလိုက်ပြောဒီလိုက်ဟောနဲ့ကံကောင်းလို့ဟာလားထမင်းကမပြားတဲ့အလှဲ့တွေလဲရှိပါတယ်အဲ့ဒါတွေကိုဒီလာတဲ့သူတွေများကျွန်တော်တို့အတွေ့အကြုံကိုပြောများပြဘူးသလားတော့မသိဘူးပေါ့နော်အဲ့တော့ကျွန်တော်အခုပြောပြတာတွေဒီမှာရှင်နေတို့တရားသူကြီးတို့များပိုင်းခွင့်လွတ်ပါဟာဒီဝယ်ပြီးပြောလို့တာမဟုတ်ပါဘူးကျွန်တော်ပြောလို့တာမဟုတ်ပါဘူးနော်အဲ့တော့ကျွန်တော်ဒီနေ့ပြောပါဘောနော်စဉ်းစားထားတာကတော့လူဟာလူဘဝမှာဘယ်လိုနေမလဲဆိုတဲ့အမီးပြတ်တနာပေါ့တာမန်ကြည့်မယ်ဆိုရင်တော့လွယ်ပါနော်ဘာကြောင့်များကျွန်တော်တို့လူလောကကိုရောက်လာတာလဲကျွန်တော်တို့အရှိတိုင်းသားတွေအတွက်မဆန်းပြင်မဲ့အနောက်တိုင်းသားတွေအနောက်ရှင်ကြီးမှုအရာအမတန်ဆန်းပါနော်ဘာဖြစ်လို့လူလောကကိုရောက်လာလဲအဲ့ဒီမှာဆိုရန်ကက်ဂီကာဆိုတဲ့စာရေးဆရာတယောက်ကသူ့ရဲ့ repetition ဆိုတဲ့စာအုပ်လေးတအုပ်မှာဘာဒီသူကတန်တရားပွားထားလဲဆိုတော့ငါ့ကိုတဲ့ဒီလောကကြီးကိုရောက်အောင်ဘယ်သူပို့လိုက်တာနော်သူတို့ကတော့ဖန်ဆင်းတာကိုယုံကြတဲ့သူတွေကိုငါကိုပို့လိုက်မယ်ဆိုတော့လေရောက်လာတော့လေအရာရာဟာငါ့အတွက်ဒဇိမ့်ဖြစ်နေတယ်အဖေမေဆိုတာလဲစဉ်းစားကြည့်တာမှာတကယ်တော့ဒဇိမ့်မယ်ပြီးတော့မှသာကို့အဖေကို့အမေအမေဟိုကလဲငါသားလေးငါသမီးလေးတကယ်တော့ဒဇိမ့်မှာမြင်းမြင်းရာရာဟာလဲသူ့အတွက်ဒဇိမ့်
อายายหาตุ๊ดด้วยสิงห์อ่ะไอ้นี่โหลสิงห์ได้โลกจีเดโกง่าโกบดุก็ปู่ไล่ง่าดีโลกจีดีเฉยมาดีหลูดิเนี่ยป้องหมดตีนหมดดีคิดจีมาง่าโกตวรอโหลบดุก็ง่าโกคายไล่တကယ်ဆိုရင်မိဒီလူလောကကိုသွားလို့သလားမသွားလို့ဘူးသားဆိုတာကိုငါ့ကိုတကယ်တော့တိုင်ပင်သင့်တယ်အဲ့တော့မတိုင်ပင်ဘဲနဲ့ငါ့ကိုဘာဖြစ်လို့ဒီလောကကြီးတက်ကိုပို့လိုက်ရတာလဲနော်ဒါဒါဟာအနောက်တိုင်းမှာရှိတဲ့လူသားရဲ့တကယ်တော့ကြီးကျယ်တဲ့ပြဿနာနော်ဘာဖြစ်လို့လူလောကရောက်ဟာလာကျွန်တော်တို့လည်းခုအထိတော့မဖြေနိုင်ပါဘူးလူလောကကိုဘယ်လိုရောက်လာလဲโอ้ไตปันปัญญาရှင်นี่บาริก็တော့ပြောကြတာဗောဟာလာလူဖြစ်သွားလားဟာအာလေးရသမရှစ်တန်းရှိပြီဘလို့လို့ဖြစ်လာလဲဆိုရင် evolution theory အရ anthropoid ဆိုတဲ့မြောက်မျိုးစုဝါးလေးကိုတစ်ဖြည်းဖြည်းနဲ့ဟာလာယဉ်ကျေးယဉ်ကျေးလာပြီးတော့လေးရသမရှစ်တန်းလောက်ကာလကတော့လူလိုပဲမှတ်မှတ်လမ်းလျှောက်ရဲ့နဲ့လူလောကကိုရောက်လာတယ်စသဖြင့်ဒီလိုပြောကြနော်ဘုရားဘာသာမှာတော့လူရဲ့အစအသက်ကအစမပြောကြဖန်ဆင်းခြင်းကိုယုံတဲ့သူတွေအတွက်ကလွယ်လွယ်ကလေးဟာလားအလားရှင်မြတ်ကြောင့်အာဂေါ့ကြောင့်ဆူရိုအက်စတာကြောင့်မြမာကြီးကြောင့်လူလောကကိုရောက်လာတယ်လို့ပြောဖို့ရန်လွယ်ဟာလားဗုဒ္ဓဘာသာအတွက်တော့မလွယ်ဘူးနော်ကဲရောက်လာပြန်တော့ကောရောက်လာပြန်တော့ကဘလောက်အသေးပဲရှိလို့ဟမ်အဲ့တော့ဒီလီယိုတော့စတိုင်းဆိုတဲ့ပုဂ္ဂိုလ်ကြီးကဥပမာလေးတစ်ခုဆောင်းထားလူတစ်ယောက်ကတဲ့လွင်ပြင်တစ်ခုကိုခยีထွက်လာတဲ့အခါအဲ့ဒီအခိုက်ဤယာမကြောက်ဖွဲ့ကောင်းတဲ့တရဝါကြီးတကဘာရယ်လို့တော့ခေါ်ပြမထားဘူးသူ့နောက်ကိုလိုက်တော့အဲ့အမတန်ကြောက်လန့်ကြတယ်အဲ့ဒီလူဟာပြေးပုံးခွေရရှာနောက်ဆုံးမြူရင်းပြည့်ကြီးတစ်ခုတည်းကိုသူဆင်းလိုက်ဆင်းလိုက်တော့အပေါ်ပြန်ကြည့်လိုက်တော့လေအကောင်ကြီးကသူ့ကိုစားမယ်ဝါမယ်လို့စောင့်ဆင်းရင်ဆင်းနေသူဆွဲမိဆွဲရဆွဲထားတော့တစ်ကိုင်းတစ်ကိုင်းကိုသူဆွဲမိအဲ့ဒီတစ်ကိုင်းဆွဲရင်းကနေသူအောက်ကိုကြည့်လိုက်တော့လေအောက်မှာသူများကြလိုက်ရင်စားတော့မယ်ဝါတော့မယ်ဆိုတဲ့သဘောမျိုးနဲ့မွေနဂါးကြီးတွေကပဇက်ကြီးတစ်ပြင်းနဲ့စောင့်နေရတယ်သူဆွဲထားတဲ့အကိုင်းကကြီးလိုက်ပြန်တော့လေသူဆွဲထားတဲ့အကိုင်းကိုကျွတ်မဲနဲ့ကျွတ်ဖြူကြီးနှစ်ကောင်ကကျွတ်မဲကြီးတစ်ကောင်နဲ့ကျွတ်ဖြူကြီးတစ်ကောင်ကတခါတည်းတစ်ကိုင်းကိုဝိုင်းပတ်ပြီးတော့နော်ဖြတ်တစ်ကိုင်းကကျုကြတော့မှာနော်အဲ့ဒီအခိုက်ကလေးမှာတစ်ကိုင်းကလည်းလှုပ်တော့အပေါ်မှာရှိတဲ့ပြားအုံအုံကနေပြီးတော့ပြားကောင်ကြီးကလည်းပွာလာပြီးသူ့ကိုဝိုင်းပြီးတော့တုတ်ကြအဲ့ဒီပြားအုံနေကနေပြီးတော့ပြားရည်တွေကသူ့နှစ်ဖူးနှစ်ဖူးကနေနှကောင်းနှကောင်းကနေပြီးတော့နှခမ်းရောက်လာတဲ့ခါမှာအဲ့ဒီလူဟာတွေ့တော့မယ်လူဟာအဲ့ဒီပြားရည်လေးကိုရက်လိုက်သေးတယ်ဟုတ်လားကျွန်တော်တို့လည်းဘာထူးလဲကျွန်တော်တို့နောက်ကိုအူချင်းတရားဆိုတာတွေနာချင်းတရားဆိုတာတွေပေချင်းတရားဆိုတာတွေအခုနောက်တရဝါကြီးလိုပဲကျွန်တော်တို့နောက်ကိုလိုက်အောက်ကိုကြည့်လိုက်ပြန်တော့လေမွေနဂါးကြီးကကြာလာရင်စားတော့မယ်ပြောလိုတာကပေချင်းတရားဟာလေကျွန်တော်တို့ကိုစောင့်ပေချင်းတရားစောင့်နေတဲ့ကာလကလေးမှာပဲဘဝတစ်ကိုင်းဆိုတာလေးကိုတွေ့ဖဲ့ရင်းနဲ့နော်ကျွန်တော်တို့ဘဝရဲ့တမှုရိယတဏှာဆိုတဲ့ပြားရည်စက်ကလေးကိုကျွန်တော်တို့ခံစားခြင်းလို့ဟာလာဒီလောက်ပြည်ရမယ်ကြားတဲ့ကကျွန်တော်တို့ဘဝကိုတက်မဲ့တုံးမယ်နော်ပြည်ရမှာကျင်းပြီတဲ့ဘဝမျိုးမှာအသေးမဥခင်ဘယ်လိုနေမလဲဆိုတဲ့ပြဿနာလူတိုင်းလူတိုင်းအတွက်အမှန်တန်အရေးကြီးပါတယ်အနောက်ကပုံကိုယ်တွေဟာဘလူနေရမယ်ဆိုတာရှာမရအပျော်ခီးထွက်မယ်ဟာလာပျော်ပျော်တောက်လိုက်စားလိုက်နေမယ်စီးတုံးမယ်သူ့ဝါသနာပါရတစ်ခုခုလုံနေမယ်အဲ့လိုနဲ့ပဲအသက်ကုန်သွားကြ
อะไรจันทรุสีได้มาเพราะว่ามาเป็นรูนิมเลสุเรนีรีสีเลยจันทรุยศิญญาเมาหนีได้ละเอร์ลูฮาปาบยมนอกเกลูดากูเปลี่ยนจีไล่ดูสิพันธุ์สิ่งาตุกุโลกาโปไล่เดตุเยตัตตันตุเยบวะกูพันธุ์สิ่งาป่ายเนพญาทခင်เยอลูรอไดพันธุ์สิ่งเยอลูรอไดตุหนีเนยตุหามะลွတ်ละหาล่ะจี้จีดันวีลาเรอะคามาจนเราတို့ကိုซาลองมุตึกชิงาจนเราတို့ကိုอเมยทุกข์าปีจนเราတို့ลွတ်ลွတ်ละละมะเนยซาบุด้วยอมิโนยีကိုงั้นไม่อยากเสียยะเลยซาดะวะระเตอยวยจะတော့เลยดิโลเวซาบุตอกบุจี้ลาတော့เลยดิซาบุหนีบุกูเยพาร์ซันนอลไอเดนติตี้เว้ไม่ใช่ฮ่าจ้องเต็บด้วยอยวยซาจูซาได้อยวยจะไล่หมัดเลยย่างาซาเมวะจ่ายเนาะจ่ายเนาะลุลุลัลละไปไม่ได้ยาเกไอ้หนองจ่าบีสิว่าတော့မလီဘဝအပေါ်ပါညာပါညာတော့ပြောကြတာပေါ့နော်ဒါပေမဲ့အနောက်တိုင်းကလူတွေကအဲ့ဒါကိုလည်းအယုံကြည်မရှိဘူးဟဲ့လားချစ်ချင်းဆိုတာတို့မှာနှစ်မျိုးပဲရှိတခုကတော့ citizen ဆိုတာရယ်တခုက masochism ဆိုတဲ့ဟာရှိ citizen ဆိုတာကပိုင်ခြင်းလား masochism ဆိုတာကအပိုင်ခံခြင်းလားပိုင်ခြင်းနဲ့သူနဲ့အပိုင်ခံခြင်းနဲ့သူနဲ့တွားတွေ့လိုက်တဲ့အခါကျတော့စင်ပြေတော့ပေါညာတင်ကြမွေးကြတယ်ခလေးပိုင်မြန်တော့ဘာဖြစ်လဲဟာကိုမိမအတွက်ကိုမိမအတွက်ကိုဟာလားကိုမိမလည်းကိုယောက်ျားအတွက်ကိုယောက်ျားအတွက်ဟာဆိုရင်ရတာနဲ့ကြောက်ကြရတာနဲ့ဟာလားအိမ်စောစောပြန်ရတာနဲ့ကိုမိမမကြည့်ဘူးပါဆိုလို့ကိုရဲ့ personal identity ပဲမရှိဘူးတားရီသမီးတွေရလာတော့ပူတောင်မှဆူသည်မလေးငါသားအတွက်နော်ငါသမီးအတွက်တဘောအလုံးစွန့်ရတာလေကျွန်တော်တို့ဟာကျွန်တော်တို့ဘဝနဲ့ကျွန်တော်တို့ personal identity ခေါ်တဲ့ကိုယ်ဖြစ်တည်မှုနဲ့ကိုယ်နေနိုင်သလားလို့မေးရင်မနေနိုင်ဘူးတွေးကြည့်တာနော်စက်မှုထုံးကားတဲ့နိုင်ငံတွေမှာအလုပ်လုပ်လို့ရှိရင်ပူဆိုးသေးတယ်ဟာလားအဲ့ဒီကုမ္ပဏီတစ်ခုမှာစက်ရုံတစ်ခုမှာသွားအလုပ်လုပ်လို့ရှိရင်ဥပမာကျွန်တော်တို့ mobile phone ဆိုလို့ရှိရင်ကီးလေးတစ်ခုကိုပဲตู้ลูกก็ไม่เป็นมามาดีกี้เล็กๆคู่ก็ไปแท้ไปนะล่ะ7นาทีแล้วด่าไปเลิกนี่ได้อาการจะตู้หลูบ่ถูกเอ้าไอ้สะยุสะแกไอ้ไส้ปังเตียเลยตู้ผิดล่ะตู้บัวยี้อ่ะงี้งวยเสียยี้ผิดล่ะเออหลูหาไอ้สะยุนี่มาลุกเปลี่ยนดอกเลยตู้เย personal identity ไม่ใช่มิมี่กูๆมิมี่ပိုင်နဲ့ဘဝဆိုတာဟာတွေးကြည့်လို့ရှိရင်လူရဲ့တက်တန်းအနှစ်တရာမှာခင်းခင်းနဲ့ရက်ပိုင်းနိုင်ပိုင်းတောင်မရှိဘူးလို့ခင်းနော်သူများတွေပိုင်တောင်ဝတ္တရားတွေပိုင်နော်ဒါဆိုရင်ကျွန်တော်တို့ကိုယ်ဘဝကိုဘယ်လိုတည်ဆောက်မှာလဲနော် personal identity ကိုဘယ်လိုရှာမှာလဲဟလာသူတို့ကတော့ဟလာစကလုံးတစ်ခုထွင်ထားတယ်ပင်ဂျီဖီကေးရှင်းလို့ခေါ်ဟလာလူဟာတဘာဝတရားကိုတုံ့ပြန်တဲ့အခါမှာပိပင်တို့တရိษံတို့ရဲ့တုံ့ပြန်မှုကို reactive လို့ခေါ်ဟလာပိပင်တပင်အလင်းရောင်ဘက်ကိုကိုေးပြီးပေါက်သွားတယ်ဒါပဲခွေးတကောင်အစာကျွေးကိုခေါ်ရင်လာတယ်ဒါတွေကတရိษံတွေအရာဝတ္ထုတွေရဲ့တုံ့ပြန်လူကတော့လူဘဝရောက်လာတဲ့အခါမှာသူတုံ့ပြန်မှုဟာတရိษံတွေအရာဝတ္ထုတွေနဲ့ခြားနာသူတုံ့ပြန်မှုကတော့ proactive လို့ခေါ်အသိပညာရှိတဲ့အတွက်ဘဝမှာငါဘယ်လိုနေမယ်ငါဘဝလမ်းကြောင်းကိုငါဘယ်လိုထွင်မယ်ငါဘဝကိုဘယ်လိုဖြစ်အောင်လုပ်မယ်ဆိုတဲ့သူမျိုးကတော့ proactive သမားလို့ခေါ်ကျန်တာကတော့အလုပ်ကလေးလုပ်မယ်ရတာလေးနဲ့စားမယ်အိမ်အောင်ပြုမယ်သားတွေသမီးတွေကျွေးမွေးမယ်ဆိုရင်တော့သူက reactive တမ
บามาดูบัวทูทูจาดาสุยินทูจาจินเดตุผิดฉินยินกูพาร์ซันนอลไอเดนติตี้โกเบลูชิอามะเลเนาะเอราเอรอกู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 หละซินซาจิบาอีเจนเราตมาจ้างซาบอมมาอภิปิ้วပြီးတော့ပုံမြင်လေးတစ်ခုပေါ်ရှိအဲ့ဒီပုံမြင်ကတော့ဗာလဲဆိုတော့အခါတော်နေ့တစ်နေ့ပေါ့နော်ဒီဒါကတော့ဂျူးတွေဆိုတော့ခရစ်စမတ်အခါတော်နေ့လို့ဟာမျိုးပေါ့ဟာလာThanksgiving Day လို့ဟာမျိုးပေါ့အဲ့နေ့တစ်နေ့မှာတထီးတယောက်ကသူ့သား၃ယောက်ကိုခေါ်လိုက်တယ်သားတို့သားကြောင်ပေါ့အဲ့လိုခေါ်လိုက်ပြီးတော့အဲ့ဒီတထီးကဟိုခက်ကยุคับလို့ခေါ်တယ်ဟိုရွှေတင်းငါပေါ့ရွှေအစ်စ်နဲ့လှုပ်ထားတယ်တင်းငါအဲ့သားတယောက်တယောက်တယောက်သား၃ယောက်ပေါ့နော်သားတယောက်တယောက်တယောက်ကိုအဲ့ဒီရွှေတင်းငါနှစ်ပြားစီနှစ်ပြားစီနှစ်ပြားစီပေးလိုက်ပေးလိုက်ပြီးတော့ဖေကဘာပြောလဲဆိုတော့သားတို့နောက်အခါတော်နေ့ရောက်လို့ရှင်မင်းတို့လည်းအဖေပြန်ဆုပ်ကဲဘွားကြတော့မင်းတို့ဒီရွှေတင်းငါကြီးဘာလုပ်တယ်ဆိုတာလည်းအဖေသိအလောလိုက်အဲ့တော့ပထမသားစဉ်းစားတော့ငါအဖေကြီးကချမ်းသာတလောက်ကက်စီနဲ့ပေးတော်ပြီးခဲ့ဒီရွှေတင်းကားနှစ်ပြားကိုငါရောင်းချပြီးတော့လူဘဝဆိုတာတူတူလေးပျော်လိုက်ပါလိုက်ရင်ကောင်းမယ်အပေါင်းအသင်းတွေနဲ့ငါတောက်လိုက်စားလိုက်ရင်ကောင်းမယ်ဆိုပြီးတော့သူကတော့ဒီစိတ်ကူးပဲရှိတာဟုတ်အဲ့ဒီရွှေတင်းကားနှစ်ပြားလည်းရလည်းရအောင်တကယ်ပဲยาวฉะပြီးတော့သူအပေါင်းအသင်းတွေနဲ့ပျော်တယ်ပါတယ်ခྱི་ထွက်တယ်ဟာလာအကြိုက်စားတယ်ဒုတိယသားကတော့အဖေနဲ့တိတ်မပြေလဲဘူး तू ကဘယ်လိုစဉ်းစားဆိုငါအဖေကြီးကကစီနေကြီးလူရှိသူရှိကြလို့ရှင်ငါ့ကိုအဖေကတိတ်အရှက်ခွဲရတယ်ဒီသားဟာအလကားသားဘာအလုံးမလုပ်ဘူးညာအလုံးမလုပ်ဘူး ਨੇ ပြီးတော့ तू ကစိတ်မထင်ရင်မထင်သလိုဒီရွှေတင်းကားနှစ်ပြားကိုငါတောင်းရင်ပြန်တောင်းမှာပြီးတော့ငါအဖေလူရှိသူရှိမှာငါ့ကိုအရှက်ခွဲတာတော့ငါခံနိုင်ဘူးသူပြန်တောင်းလို့ရှိရင်ချက်ချင်းပေးနိုင်အောင်ဆိုပြီးတော့သူကဘာလုပ်ထားလဲဆိုတော့ဥယျာဉ်ထဲမှာသွားပြီးအဲ့ဒီရွှေတင်းကားနှစ်ပြားကိုမြုပ်တာပါအကြီးကတော့ဘာလုပ်လဲဆိုတော့အဲ့ဒီဂျူကပ်ရွှေတင်းကားနှစ်ပြားလည်းရလည်းရခါလေးစီးဝါးရေးလှုပ်လိုက်တာတော်တော်ကိုကြီးပွားသွားပြီးတော့ရွှေတင်းကားအိတ်ကြီးတော့ရအဲ့ဒါနဲ့လအတော်ကြာတဲ့အခါမှာခါတော်နေ့တနေ့ရောက်လာတော့ဖေကသူ့သားတွေကိုခေါ်လိုက်တယ်သားတို့လာရောက်ပါသားသုံးယောက်ရောက်လာတဲ့အခါမှာကဲသားတို့ငါမင်းတို့ကိုတယောက်တယောက်ကိုရွှေတင်းကားနှစ်ပြားစီနှစ်ပြားစီပေးလိုက်ကဲသားငယ်မင်းဘာလုပ်လဲငါပြောဆိုတော့သားငယ်ကပြောတယ်ဖေပေးတော့ပေးခဲ့ရွှေတင်းကားဆိုတော့ကျွန်တော်ကလည်းရတော့ရခဲ့ဆိုတော့တောက်စားဖြုံပြီးရောင်းဝယ်ချမ်းပလိုက်တာအဖေကိုယ်ဟေးကောင်းကဲနားလာကောဘာလုပ်လဲဟာလာကျွန်တော်ကတော့အဖေပြောမယ်ပြန်တောင်းမယ်ဆိုတာသိတယ်သူရှိသူရှိကြရင်အဖေအရှက်ခွဲတတ်တယ်ဆိုတာကျုပ်သိတယ်အဲ့ဒါကြောင့်အဖေမတောင်းရင်ကပြန်ပြေးဖို့ကျွန်တော်အစင်သိခဏနေအောင်ဆိုပြီးတော့သူဥယျာဉ်ထဲသွားပြီးတော့သူမြုပ်ထားတဲ့ရွှေနှင်းကားနှစ်ပြားကိုအဖေရောက်တော့မပိုးမပက်မပြက်မစီဒီတိုင်းပဲအေးကောင်းလားပဲကဲသားကြီးမင်းဘာတွေလုပ်လဲပြောသားသာဟာအဖေခဏနေဦးခဏနေဦးဆိုပြီးတော့အခန်းထဲကိုဝင်သွားတယ်ခဏလဲကြာလဲကြာတော့တခါလဲအိတ်ကြီးတစ်လုံးဆွဲလာဟမ်ဖွင့်လဲပြလိုက်ပြလိုက်ကောရွှေတင်းကားကြီးတိုးပွားအဲ့ဒါဘိုင်ဘယ်မှာလာတဲ့ပုံမြင်လေးပေါ့အဲ့ဒါကိုစာရေးဆရာကဘယ်လိုအလင်္ကာလုပ်ထားလဲဆိုတော့ရွှေတင်းကားနှစ်ပြားနှစ်ပြားဆိုတာလူကိုအလင်္ကာပြုထားတာဆရာမရင်မင်းရဲ့ပရမတ္ထအလင်္ကာလို့ပေါ့နော်လူကိုကြည့်လိုက်ရင်မောင်ပမောင်လာဘာရဲ့ညာရဲ့မဟုတ်လူဆိုရင်ဘာရှိတယ်လဲစိတ်နဲ့ရုပ်စိတ်နဲ့ရုပ်ဒီနှစ်ခုနှစ်ခုရှိဘယ်လူကိုပဲကြည့်ကြည့်ဘယ်လူမျိုးကွဲကိုပဲကြည့်ကြည့်ဘယ်ဘာသာဝင်ကိုပဲကြည့်ကြည့်သူ့မှာဘာရှိလဲစိတ်နဲ့ရုပ်ရုပ်နဲ့နဲ့ဒါပဲရှိဒင်းကားနှစ်ချက်လို့
เอริสิเนี่ยยุคสุราป้องนี่แหละบัวตะคู่ตะคู่นัมเบอร์1ตาลุตาอเงเอลุบัวตะคู่ย่านี่แหละเอริย่านี่แหละบัวต้มผุ่มเพชซีเปาะบ้ายินเนี่ยเฉยผุ่มมะล่ะอะล่ะตะชู่จนเอาโหมอูซีสุราเลยเยบูเลยจนเอาปะกันโกကျွန်တော်တပည့်တွေနဲ့အပျော်ခီးပဲဆိုပါတော့သွားလေးလာရေးခီးပေါ့သွားတော့အင်္ဂလိပ်စာဌာနကကျွန်တော်ဆရာလေးတယောက်ကသူတို့ယွာလေးနာပကန်နာယွာလေးတယွာနာရောက်တော့ဆရာကြီးတဲ့ကျွန်တော်တို့ယွာမှာယမကာတောက်တာအရက်တောက်တာအူဇီးလို့ခေါ်တယ်ဆရာကျွန်တော်ကသိနားမလဲဘာလို့လဲဆရာကျွန်တော်ပြောတာမသိဘူးလားတဲ့ဒီပြောစမ်းပါဦးကျွန်တော်တို့ငငယ်ရတဲ့ဂျွာမှာအရက်ငူထမ်းရင်မူးဆိုပေမဲ့လို့အဖိုးကြီးတွေတွေ့ရသေးတယ်ပဆိုးကြီးတွေမနိုင်မနှင်းနဲ့ဒါနဲ့ကျွန်တော်ဂျွာမှာအရက်ချက်တဲ့ပစ္စည်းတွေတိတ်တူးတက်လာတဲ့အခါကျတော့ဘာတွေတွေ့ရလဲဆိုတော့အရက်တွေကအရန်ပြင်းတဲ့အရက်တွေချက်လာကျွန်တော်တို့စီမှာ73 4နှစ်ဆိုရင်အရက်ကတောက်တတ်ပြီလူငယ်လူရွယ်တွေအဲ့တော့အဲ့ဒါလောက်ပြင်းတဲ့အရက်တွေကိုအဲ့ဒီအချိန်တည်းကနေတောက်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 လာတဲ့အခါကျတော့အသက်30 40 50လောက်ရောက်တဲ့အခါကျတော့အသေးတွေလည်းကျွတ်နော်အစာအိမ်တွေရောယောဂါတွေဖြစ်ဖြစ်ပြီးတော့အသက်40ကျော်50ဆိုရင်ပဲဘာဖြစ်ကုန်ကြလဲဆိုတော့သေးကုန်ကြနော်မအူလိုက်ရအဲ့လိုမအူလိုက်ရဘဲနဲ့အဲ့လိုအရက်တောင်းရင်သေးသေးကုန်တဲ့အတွက်အဲ့ဒီအရက်ကိုအိုးဇီးလို့ကျွန်တော်တို့ခေါ်တယ်။ဩအေးမစိုးဘူးဟာပေါ့နော်။အဲ့တော့ခုနကသားငယ်လိုပဲဒင်းငါးနှစ်ချက်နဲ့တူတဲ့ရုပ်နဲ့နံလို့ခေါ်တဲ့မိမိရဲ့ဘဝကိုမအိုးဇီးနဲ့ပဲအချိန်ဖြုံးပြီးပြစ်မှာ။အပျော်အပါးတွေထဲမှာပဲနေပြစ်မှာလား။ဒါမှမဟုတ်ဒုတိယသားလို့ကိုဘဝမှာအရှုံးအမြတ်မရှိဒင်းငါးနှစ်ချက်ကနှစ်ချက်လိုပဲအဲ့ဒါကျွန်တော်တို့ဗာနဲ့တူလဲဆိုလို့ရှင်ဝန်တန်းစည်ရေးအလုပ်မျိုးနဲ့တော်တော်တူတယ်နော်ကျိုင်းလေးနဲ့မနဲ့သွားညနေရုံးစင်းတော့ပြန်လာလာကုန်တော့အဲ့ဒီပတ်စံလေးထုံးအဲ့ဒါလေးပဲစားလာကုန်ငန်းကြီးကျတော့ဂုံနော်နောက်ဆက်သွားသူ့ဘာမှအတူအပွားလည်းမရှိဘူးအဆိုးရုပ်လည်းမရှိဘူးပေါ့နော်ဒုံရင်ဒုံရင်အဲ့တော့ကြောက်ဦးမယ်ဆရာကြီးပြီးမုန်းနေဆိုရင်ခဏခဏပြောတယ်ဘယ်တော့မှဝန်တန်းမလုပ်ကြပါနဲ့နော်အကြီးဝါမတုတ်တက်မှဆုလို့အဲ့တော့ကျွန်တော်တို့ဒီဟာဒုတိယသားလို့အတိုးအဆုပ်မရှိကိုဘဝကိုဒီလိုလေးပဲဒီလိုလေးပဲဘုရားကျောင်းလေးလည်းသွားလိုက်အာအောင်အောင်မြင်မြင်တမဲတဖို့ရအောင်အားထုတ်တာလည်းမဟုတ်ဘူးသီလာလေးယူပြန်လာလိုက်တရားပွဲသွားလိုက်တပည့်ကလေးပခုံးမတင်ပြီးတော့ပတ်စံလေးလှူလိုက်ပြန်လာလိုက်နောက်တစ်နေ့လဲဒီလိုနောက်တစ်နေ့လဲဒီလိုပဲအဲ့ဒီလိုနဲ့ပဲမြန်မာလူမျိုးတွေအချိန်ကုန်ညမှာလားနော်ဒူရီမဟုတ်တတရားကားလို့ဒင်းငါးနှစ်ချက်နဲ့တူတဲ့ရုပ်နဲ့နာမ်ပေါင်းထားတဲ့ဘဝကိုတိုးတက်တည်တဲ့တိုးတက်အောင်လှုပ်ကြပါလားလှုပ်ရင်ဘာလှုပ်မှလဲနော်သူ့ဘဝကြီးမှာအခက်အခဲတွေရှိပါအဲ့ဒီအခက်အခဲတွေကိုကြောက်နေရင်တော့လေဟာလာတိုးတက်ခြင်းတို့အောင်မြင်ခြင်းတို့ဒါတည်းရလဲရှိမှာမဟုတ်ဘူးလေအဲ့ဒါကျွန်တော်တက်တူမှာငငယ်ရကြောင်းတက်တော့ခြေလေးနဲ့တောင်တဲ့အသင်းကကြာဘူးပါလိမ့်မယ်ဥပတန်ဟဲ့သူ့ကိုသွားပြီးတော့ကြော့ရင်ကျွန်တော်တို့ကသူကခြေလေးနဲ့တောင်တဲ့အသင်းဆိုတော့စုပေးတပည့်တို့မင်းတို့တောင်ကြီးတွေနဲ့တွေ့ပါစေသာတဲ့သူစုပေးတာကျွန်တော်တို့နားမလဲနည်းနည်းကြီးလာတော့မှအော်သူပြောတာWilliam Blake ကပြားတစ်ခုကိုသူပြောနေတာလို့ကျွန်တော်နားလည်လာ
อะไรกับยาเสียวิลเลียมเบลก้ากับยาลีร์คุกเสดาอะไรโลกามาจีเจเรียยาลีฮะเบคามาพิลาเลสุยเนี่ยตองยีรีเนี่ยลูรีด้วยเรคามามาพิบอลาเลยนะ Great things are done when mountain and man meetแล้วเนี่ยมาเวกุณาลูกเววันนั้นลูกยังเนี่ยปัสกาตูสิไลฮัลโหลแล้วเนี่ยมาตูชูตัวไลเอ็งพยานอะไรเนี่ยเอ็งดีลูกเวมันลูกไม่เชื่อมาเปลี่ยวมันลูกไม่เชื่อมาเปลี่ยวนี่นี่ไม่ส่วนเนาะจีเจเรหายเพี้ยวมาบุตาลิงอาบุลูดียาแค่แค่อันเดรดีพยาบาลีฮัลโหลคู่กูบัวมาจีเจราลูกดอมไม่ส่วนเนาะจูมาเลยจูเนค่ะจูล้อยมาจูล้อมาจูล้อมในเดียร์ยี่ด้วยสุราเสียละแต่ยังไม่รู้ตอนนี้เนี่ยด้วยละไม่เจ้าบ้านเนี่ยพูดยังไงก็แค่แค่รีดูข้าดีอะไรเจ็บนาฬิกาเย็นสายมุไม่เจ้าบ้านแค่แค่รีดูข้าดีอะไรด่าดีกูจูไลน์บูด้าวารีเดปีบีจันทร์กุนันสกัดขันทาร์แต่เช้าบ่ายเราเว้นดีเย่อายุสั้นเนี่ยลูกพี่อะไรมันลุ่นละตุลุ่นไปพี่อาทิตย์ลูกเราได้จันทร์รู้บูดาบาตาก็จันทร์รู้กูไปดูไปเลยส่วนยังจันทร์รู้ไปไปกูลุกเด็กกันได้ก้าวในการลุยก้าวหน้าเช็ดมาก้าวในการลุยมาก้าวหน้าเช็ดกูบอกว่ากูไปดูพี่ยันอะไรกูบอกว่ากูไปดูท่านดีอะไรกูบอกว่ากูไปดูแลงอย่างอะไรส่วนยังมีมีกูได้หน้าดาริกูจูงไลน์บูดาวารีเดปีบีจันทร์กุณาสกัดขันทาร์แต่เช้าบ่ายเราเว้นดีเย่อายุสั้นเนี่ยลูกพี่อะไรมันลุ่นละตุลุ่ไปพี่อาทิตย์ลูกเราได้จันทร์รู้บูดาบ่ายก็จันทร์รู้กูไปดูไปเลยส่วนยังจันทร์รู้ไปไปกูลุกเด็กกันได้ก้อนในการลุยก้อนหน้าเช็ดมาก้อนในการลุยมาก้อนหน้าเช็ดกูบอกว่ากูไปดูพี่ยันอะไรกูบอกว่าไปดูท่านดีอะไรกูบอกว่าไปดูแลงอย่างอะไรส่วนยังมีมีกูได้หน้าว่าเลยจันทร์รู้บัวจันทร์รู้เล็ดเข้ามามันสิแล้วไอ้เราจันทร์สาวเล็ดออกมาเยื่อบ้านเลยได้เรียกเราคลีรีด้วยบ่เนาะยัวดีว่ามาเลยปัญญาสีเดียวสิดูมือแค่แค่อะไรเจ้าก็นาฬิกาตุ้งสีตัวพี่เชื่อในปีเลยเราไอ้เรายาวียายาวียานี่อ่ะปกติอ่ะแค่แค่สิ่งเจ้าตอนนั้นสิ่งตุ้ยสีตัวสุนุยจะได้ไหมเนี่ยสุรอดูมาลัตตาปะการีอะไรปอเจ้าสกิดีอะไรสีละสุรอทงสันได้มาไปเจ้าจ้าละเรตุ้ยเทียนบอละเรลูออมีละเรลูกมันน่ารู้เรลูกอะไรสีละวะไอ้เราไอ้ปัญญาสีสุเรปกติตุ้ยวาเรก้าลูยังการตัดก้าปัญญามันน่ารู้เช่นละก้าวะดูวิบาลปัญญาเรสิดูดีลุยอยู่ติดขาดขาดเราชาบอะไรอย่างกว่าไอ้ก็ไม่รู้ชามาเลยไม่รู้ตัวมันเล่าเนี่ยไม่รู้เลยว่าสูบแล้วตัวดูยังไงสูบแล้วยังไงเจียนยังไม่ทุกข์ใจแล้วบ่เนาะตัวไม่รู้เจียนยังทุกข์เลยตัวเฮ้ไอ้ที่ปัญญาสีสูบได้ดูดีลายลานอยู่แล้วไม่ตีออกก็ตัวสั่งพอรู้สั่งมาเลยสูบเช่นไม่เล็ดเอ็มเนี่ยเส้นเลือดกางกันนะไก่ท่าเราไอ้ที่ปัญญาสีอยู่มีบาหมี่อะไรสิฮะแล้วเป็นปัญญาสีสิจู่เล็ดเท่ามาไก่ท่าเลยเนี่ยอัตวีละเสียมาเสียมากว่าส่วนใหญ่เชื่อไปอยู่ตัดยามะพอดีมั้ยอัตวีฮะแล้วอัตวีมากว่าส่วนใหญ่เนี่ยคลีโอลุบยามตู้สากะเป็นเหี้ยมาเสียงลุไม่เอาไอ้เราไอ้เจียนยันเนี่ยเก๋ดูดิอ่ะตู้มาพี่นายรู้สิวันบีร์ฮ่ายาดาวกว่าเสบีร์ตัวซีเซนท่าเรตไอ้แม่ตัวนี้มาดูยังงาตัดได้ไอ้ที่ปัญญาสีลามะลามะฟ้าบีสาวเนี่ยอะไรแล้วเท่ามาเลยแกเสียงเล็กไก่ห้าวิโรลาเล่ลาวอไอ้ที่ดูยังงาข้องสองละแกเป็นปัญญาสีพี่สามะปัญญาดีสีลงเด็ดสูรุบจู่แล้วเท่ามาไก่ห้าเลยแกอัตวีละเสียงละตู้บาปเยอะเยอะมาเรามาเลยไอ้เราอารมณ์อะไรวันบีห้าวภาษากาเลยเปลี่ยนท่าอย่างดาบิเมย์เดี๋ยวตัวมหาเลยอ่ะตอนยังเล่นสระปัญญาสีอ่ะไอ้ยังอะไรลุงเอวกรุณาเนี่ยจีบีร์มองตัวโบได้มาไปกูเอ
นะทีนี้หาตุ๊ดบ่ได้สิเนี่ยล่ะตุ๊ดเตลุยาเลยลุลุยาเป็นเนี่ยมาฉีลุไม่ยาได้แม้ดีมาสู้ลุล่ะอะก้าวอสู้หาลุบ่มาเป็นพุทธิเจนเราพุทธบาตาเยอลุยาอะก้าวอสู้ดิพันธุ์ศีลบ่มาบ่มีอยู่อะก้าวอสู้ดิมิมิบ่มาพุทธิมิมิบัวกูมิมิก้าวออกลุยังก้าวมามิมิบัวกูซู้ออกลุยังซู้มาเวปราณะอาภิกูเยญานวริยะบ่มาพุทธิเลยเนาะဒီလိုပဲတိုင်းပြည်တပြည်ထူထောင်တဲ့အခါမှာဘယ်ပေါ်မှာမူတည်တာလဲမေးရင်တိုင်းသူပြည်သားတွေရဲ့အသိဉာဏ်ပေါ်မှာမူတည်တာပဲလူအဖွဲ့အစည်းတရားတိုးတက်တယ်မတိုးတက်ဘူးဆိုတာအဲ့ဒီအဖွဲ့အစည်းကလူတွေဟာအညောအမြင်အစဉ်ဉဏ်တရားတွေရှိသလားမရှိဘူးလားဆိုတာ ਨੇ တိုင်းပေါ်ဟလာဘာပဲလှုပ်လှုပ်ဉာဏ်အညောအမြင်ဟာဒီနေ့ age of knowledge မှာအလုံးအရေးကြီးပါကျွန်တော်ဒီ1980ခုနှစ်မှာဘုရင်ကတော့မော်လမြိုင်ကောလိပ်လို့ပဲခေါ်တာပေါ့နော်အဲ့ဒီမော်လမြိုင်ကောလိပ်မှာကျွန်တော်ညီပြဆရာလေးအဖြစ်နဲ့အလုပ်လုပ်ပါကျွန်တော်ကလည်းငယ်သေးတယ်ကျွန်တော်တပည့်တွေကလည်းကျွန်တော်နဲ့ရွယ်တူလူလူအလုပ်ကလည်းနည်းတဲ့အခါကျတော့တပတ်ကိုတစ်ခါတစ်ခါကျွန်တော်တို့စိတ်ထီးဖျားတက်တည်တက်တာရှိပါအဲ့ဒါမရမဘူရာလေးမှာပရမဘူရာလေးက9နာရီဆိုလို့ရှိရင်လူကေယထာလေးထွက်တယ်။အဲ့ဒီလူကေယထာကိုစီးတယ်။ပုပ်ပလင်ဘူရာမှာဆင်းတယ်။အဲ့ဒီမှာရှိတဲ့ကျွန်တော်တပည့်ကကားနဲ့လိုက်ပို့တယ်။ကင်မွန်းစကန်းကိုရောက်တယ်။အဲ့ဒီကနေပေါ့အခုတော့ကားလမ်းမပေါက်သေးဘူးပေါ့။အဲ့ဒီကနေပေါ့ပျော်ပျော်ပါပါ။ကြိုက်တီကိုတက်ကြတာပေါ့နော်။အဲပြန်လာတော့လေဒီလမ်းကြောင်းပဲ။ပုပ်ပလင်မှာဆင်းတယ်။ရပကိုးဘက်ကလာတဲ့လူကေယထာကိုစီးတယ်။ပရမကိုပြန်တယ်။အဲ့ဒီကနေသင်းမောနဲ့ကူးပြီးတော့ဟောလမြန်ကောလေးကိုပြန်တယ်အဲ့တော့ကျွန်တော်တို့အဲ့လိုတပတ်တစ်ခါသွားပါလာပါများတဲ့အခါကျတော့အဲ့ဒီဘူရာမှာပင်စင်ယူထားပြီးဖြစ်တဲ့မိထားလုံသားကြီးတူနဲ့ကျွန်တော်တို့ရင်းနှီးတယ်ဟိုတုန်းကတော့ဘာခေါ်လဲဆိုရှယ်လစ်လုံသားကောင်းပေါ့နော်သူကအဲ့ဒီဘွဲ့တွေပါတယ်ရတယ်စုတွေပါတယ်ရအဲ့တော့ကျွန်တော်တို့သားတို့မင်းတို့ပစ္စည်းတွေသိမ်းတော့ယထာလာမယ်ဘာညာပေါ့သူကလည်းစောင်းရှောက်ရင်းနဲ့ကျွန်တော်တို့နဲ့ရင်းနှီးအဲ့တော့တခါမှသူကဘာပြော့ပြလဲဆိုတော့ဟိုအင်္ဂလိပ်လက်ထက်ကကွာအဲ့ဒီမရမဘူရာကနေပြီးတော့အမတန်အရေးကြီးတဲ့ဂုံပစ္စည်းတွေကိုပယ်ဆောင်လာတဲ့မြီးထားကြီးဂုံရထားကြီးလာနေတယ်အဲ့ဒီအချိန်မှဒီမုတ်ပလင်နဲ့သူကတော့အသေးချာပြောရတာပေါ့နော်မိုင်းတိုင်းဘလောက်မှရှိတယ်တရားသိအကြီးတော့ဟုတ်ပါတရားလေးတစ်ခုကပြက်နေတော့တက်ဆိုင်ရာအရာရှိနဲ့ပြင်ရတာပေါ့နော်ဒါနဲ့အချိန်မီကမပြီးနိုင်ဘူးဖြစ်နေတယ်မိုးတွင်းကလည်းဖြစ်နေတယ်လေမိုးထိုင်တဲ့ရက်တွေကလည်းဖြစ်နေတယ်အဲ့ဒါနဲ့အဲ့ဒီအရာရှိရမြေထားဝန်ထမ်းတွေကိုခေါ်လိုက်ပြီးတော့အဲ့ဒီထဲမှာတယောက်ကိုတောင်းအောင်ပေးတယ်အဲ့ဒီအချိန်မှာနေရာလည်းမှောင်လာပြီနော်တယောက်ကိုသူကရွေးလိုက်တယ်မင်းနဲ့မိုင်းတိုင်းဘလောက်ကိုသွားဘယ်လိုသွားရမလဲဆိုရင်ဟောဒီမှာမြေပုံးယူသွားဟဲ့လားဒီမြေထားမှာတုံးတဲ့အစိမ့်အနည်းရှတ်တာလေးနဲ့လေအဲ့ဒီမြေပုံးအဲ့ဒါယူသွားတော့မိုင်းတိုင်းဘလောက်ထိမြင်ရောက်အောင်သွားအဲ့ဒီကနေတော့မိနီမြင်ပြတာရထားမလားတို့ဒီမှာသရားမပြီးဘူးတဲ့အဲ့တော့အဲ့ဒီနေ့မှာသူတောင်းဝန်ပြီးတဲ့လောက်တာကတကယ်တော့ off ရတဲ့နေ့အနားရတဲ့နေ့အနားရတဲ့နေ့ဖြစ်တဲ့အတွက်သူအဲ့ဒီအရက်ပေါက်သူခတ်ထွေတွေနဲ့မူးနေအမှားသူ့မှာအပြစ်မရှိပါဘူးသူဟာလာအနားရလို့သူအရက်တောက်ဒါနဲ့အရေးပေါ်ကိစ္စရောက်သူအရာရှိရခိုင်းတဲ့အတွက်သူခိုင်းလိုက်တော့မှမိုးရီလီတရားလည်းတဝုန်းဝုန်းနဲ့ရွာချသူကြိုးကြိုးစားစားပါပဲမညိုမညင်းနဲ့အဲ့ဒီမိဘုံကိုဆွဲတတ်မှတ်တဲ့မိုင်နဲ့ရောက်အောင်သူသွားတယ်ရှင်နဲ့ရေထဲမှာသွားပြီးတော့ဒီပြဒါပေမဲ့ဖြစ်ပုံကလေထန်နေတော့ဘူးကလည်းမူးနေတော့မီးသွေနေမှာမေးနော်ပြအဲ့ဒါနဲ့ကွာတဲ့မရမလာတဲ့ကုံရထားကြီးဟာသူမီးနေမမြင်တော့မရက်တော့တခါတည်းဒီဘက်လာပြီးတော့ဆက်လာတော့တာပေါ့တရားလည်းမပြီးသေးဘူးဟာအဲ့ဒီမှာအကုန်လုံးလမ်းနေချော်ပြီးတော့အမတန်အရေးကြီးတဲ့ပစ္စည်းရတွေကုန်နေဟာလာတွဲတွေတုံနေသရောဖြစ်ပြီးဟာလာအကုန်လုံးအလုတ်ပြုတ်မတာဖြစ်သွားတာအဲ့ဒါနဲ့ခေါ်ပြီးစစ်တဲ့အခါကျတော့
ที่มีเปียเลยคนดังอ่ะพาเปียเลยไม่ไม่เปียอุล่ะเปียเลยแต่ว่ามีเลยรู้ว่ามีสิลามีสิลามไม่รู้นะมีสิอุอะไรที่เปียวเปียก็ที่มีท่าคนนั้นเนี่ยตัวนี้ก็เชื่อได้แต่ว่าติดตัวเจ้าโลกาจีมากว่าเลยนี่มันนะเนี่ยมันนะอันเลวดีอันยันเลวป่าเลยเลวกงยูเลยเลยเลวงาเปียวเจเนี่ยพาเลยสุดแล้วเป็นเลวเลวเนี่ยมาป่าวุ้ยมีไอ้มาอันเลี้ยงมาป่าเนี่ยดูข้ายาวตัวเลวไปมีมีไอ้เลวกันสองเย่จูบานมือเลยมาเนี่ยมาไม่ใช่วุ้ยสุดชินีไปมีมีบัวแต่อู้จริงเนี่ยตัวเต็มหัวมาไปพี่สิมีมีพ่อไอ้สิมีมีใจดีตัวเต็มหัวมาไปพี่สิประธานาบาลูจะเลสุยลุกตะปูเนี่ยลุยเอริเนี่ยตีบาตัวบีสุยเนาะพามาจูมิลูฮาตะเกรอไอ้มาแต่งตัวได้ลุยวะนั่นดีกรีดานายมาสู้นั่นมีเงียตรวจอยู่คอพี่ดอกไอ้เดี๋ยวมาลุยเลยปะตัวชี้เมียนะบ่เนาะอะไรชี้เมียนเลยสูรุษเองมวยสูรุษเองสิ่งดูฮัลโหลพี่อาสูรุษเองขาดตุ้งไหนเนี่ยสิ่งงาสูรุษเองยืดมาตัวไหนเนี่ยส่วนตัดดิมีสูรุษเองขาดลิลุลิเมียนเนี่ยเลี้ยงเอาปีไหนเนี่ยส่วนตัดดิงั้นส่วนเนี่ยลีเดอร์มาเปลี่ยนเนี่ยตองไอ้ลูกที่สูบีร์หรอลูกว่าตัวกูสูบีร์เลยฮะไม่ทิ้งเชื่อหรอตัวจู่นั่นเองยี่เลยจนเราบาบีลูเลยฮะงั้นไม่บีบีบีเลยฮะไม่บีบาบูเลยบีบีบีเลยไม่เอาสิ่งยันยันบีร่าเลยนะสิ่งยันยันสิ่งเราไม่ดีด่าตัวเราเลยลูดีเนี่ยเทียนไหนเนี่ยเลี้ยงในริกนี่ถ้วยน่ะงาเดใจไม่ไหนเนี่ยยังคงเต็มอริถ้วยน่ะมีเดไปมีไหนเนี่ยยังในสิปีอารมวยรู้สิเดทองต้องมากนะส่วนเทเดเล่นในริถ้วยน่ะได้ลู่เอนะลู่หากูบัวกูก้องส่งลู่ไหนเนี่ยตัวถ้าอย่างโลกอะไรมาจีเจริญอายาต้องมุ่งสิ่งนั้นวันที่ก้าจีเจริญอายาเรียบย้อยต้องยืนเลยนั่นยังแล้วมองเอเวอเรสต์ว่าด้วยเราเมียนาถ้าเกิดจีเรียต้องยืนเลยฮาวายมาสิ่งนะไม่ว่าเมียส่วนแล้วต้องเจเนี่ยคนเราไม่เราป่าเรียต้องยืนเมียเรียจีเรียนะจีเจริญจีต้องย้อยไอ้ที่ต้องยืนเลยนั่นยังแล้วดุริยาจีเจตรงอ่ะบาลีสุยฮัลโหลเป็นเลยยี่ดิเป็นเลยเรียนมาเลยจีเจตรงเปียบาสุยเป็นสิฟิลูตมุดียาอีเจลเจลามะพยอเนเนเชนลามะพยอเนฟิลิปปินส์ลูเนียมิวบาร์นออกูตะไมจอจอสิตะชู่เนียนี่บาสุยงาไมจอ6ไมเนี่ย9บาลูแล้วอธิเน็ดเป็นเลยยี่ดิฮะเออจีเจเจงโกเปียวจินตองยี่ดิเนี่ยง่ายเนเป็นเลยจีดีเนี่ยนั่นเนี่ยถ้าพี่แม่เลยที่เด็กจีเจตรงอย่างกูสิเลยเอร่าก็รู้บาลีสุดลูกเดียวสกุลยันทุ่งเนต้าจีเจตรงเลย man at work on idea สกุลทุ่งเนต้าเนาะอะไรก้าวหนีชีวิตก้าวหนีชีวิตจะน้องเปลี่ยวเปล่าก้าวมาสุราปีบาลเนาะแต่แกคอมเมนต์สนิทจิ๋วทุเราเงี้ยเลยการ์มัสการ์มัสเนี่ยตัวกูอันเดอร์เรดี้มีอะไรตัวอังกฤษยาวเลยเอริลันดันจิติชาพี่ได้จีมาสีเลยซาจีได้มาตะโกโกนะตุชีตุยตะท่องสี่ยาลีเซ่เนี่ยชิมาคอมเมนต์จีเนียสารันทัดจันโอรุเป็นมีมาจีท่องสี่ยาลีเซ่สีบาลีลงข้าราชการจะนอนเตียงๆด้วยจีวะลงเงาตัวบีซีสิบท่าวเราสิรอลงเงาตัวนิดตะท่าวเรากูอะไรจะนอนรู้ยินจีมุ
ပါတယ် cultural philosophy ရဲ့စကားနဲ့ပြောမယ်ဆိုရင်ပထမ line လို့ခေါ်တယ် first week ပထမတော့လူတွေကသူ့အတွေ့အကြုံတွေရှောက်သွားဟာလားအကောင်းကြီးတတ်ဖြတ်စားအစိမ့်စားမိဖို့စားဒီရကရှောက်သွားရင်းကနေပြီးတော့လွန်ခဲ့တဲ့နှစ်တပေါင်းလောက်မှာသူဘာကိုတွေ့လာလဲဆိုတော့လေယာစိုက်ပျိုးရေးဘယ်လိုလုပ်ရမလဲဆိုတာသူသိအဲ့ဒါဟာလူလောကကြီးကိုပထမဦးဆုံးတရိษံနေနဲ့ခြားနာအောင်ဖန်တီးလိုက်တာဟလာစိုက်ပျိုးတတ်တဲ့တရဝါရီကိုမွေးမြူတတ်လာတယ်ဆိုတဲ့ဟာဘယ်မှာစတွေ့ရလဲဆိုရင်အိန္ဒိယတရုတ်မက္ကဆီကိုအဲ့ဒါတွေ့တဲ့အတွက်အတီးတကြနေလာနောက်ဒုတိယဝိရှိလိုင်းအဲ့ဒါတော့1654လောက်စစ်မှုတော်လိုင်းရေးဖြစ်တယ်နော်ရကန်စပြီးတော့လုတ်တာရင်းနှင်းငွေစွမ်းအားဒီကိုတွေ့လာတယ်ရင်းနှင်းငွေစက်တွေတီထွင်းလာတယ်အကြီးကြီးဟာလာ industrial revolution ဆိုပြီးဖြစ်လာ1955မှာတိတက်ကြီးကြီးတဲ့ဟာတခုထွက်လာအဲ့ဒါကတော့ဘာလဲဆိုရင် America မှာ computer စပေါ်လာနော်စိုက်ပျိုးမွေးမြူရေးတွေစက်မှုတော်လှန်ရေးတွေအဲ့ဒီကွန်ပျူတာအစရှိတဲ့ software တွေပေါ်လာတဲ့ technology နဲ့ဆိုင်တဲ့ revolution တွေအဲ့ဒီသုံးခုထဲမှာကျွန်တော်တို့တိုင်းပြည်ဘယ်ထဲပါလဲလို့မေးကြည့်နော်ကျွန်တော်တို့ဒီအရန်ပဲနောက်ကျနေပြီနော်ဟိုဒီမှာကြည့်ဦးပါလိမ့်မယ်အကြံမိုးလားနော်ရုပ်ရှင်လေပေါင်တင်ဟုရိုက်တဲ့တော်တော်လူတွေအပြိများပါတယ်ဟလာခင်သန်းတွေနဲ့ဒီဘက်ကကိုနေအောင်နဲ့ဟိုချိန်းတာလေခင်သန်းတွေကိုရလိုက်ပြေဖို့အဲ့တော့မှတိတဲ့အတိုင်းပဲခင်သန်းတွေကအတုရှိကြောင်းကိုသွားတယ်ကိုနေအောင်ကလည်းပဲခိုးပြေဖို့သွားတယ်သို့တော်လည်းသူ့တပည့်မာလေးရဲ့အမေကဟလာအသေးတန်ကြီးဖြစ်တဲ့အတွက်ဆေးရုံတင်ပေးရနော်အဲ့ဒါနဲ့သွားတော့ဟိုကလည်းစိတ်တွေပါဒီကောက်ပြီးသူ့မရလဲလာခေါ်တော့အစုံလိုက်ဘူးနော်အဲ့ဒါဟာအကယ်၍များတွေးကြည့်သားခင်ပန်းတို့မှာလဲဟန်ဖုန်းတစ်လုံးရှိမယ်ကိုနေအောင်မှာလဲဟန်ဖုန်းတစ်လုံးရှိမယ်ဆိုရင်ဟေးနေဦးမင်းအိမ်ကထွက်နေဦးငါလာမယ်နော်အကုန်ချင်းလို့ရနော်အဲ့ဒီဟန်ဖုန်းလေးတယောက်တစ်လုံးမရှိတာနဲ့ဘာဖြစ်ကုန်ကြတော့ကြီးရတော်တော်ကြောက်ဖို့ပါနော်တက်နိုလော်ဂျီကအရင်အရေးပါတယ်နော်အဲ့ဒီတက်နိုလော်ဂျီတွေကိုတက်ဖို့ဆိုတာလေလောကကြီးမှာလိုပါနော်အဲ့ဒါထက်မိမိဘုံကမိမိဝန်းကျင်မိမိရဲ့လူအဖွဲ့အစည်းကိုဘယ်လိုပြုပြင်မလဲဆိုတဲ့အသိကလည်းပိုအရေးကြီးတယ်ခုနစကားကိုကျွန်တော်ပြန်ဆက်မလို့အဲ့တော့ကောင်းမဆာAny စာကြည့်တိုင်းမှာတကုတ်ကုန်းနဲ့သူရင်းနေသူရင်းနေတာဟာကြားဘူးမယ်အရင်ကြမ်းကြီးဆိုတော့ Dust Capital ကိုသူရင်းနေဒီစာအုပ်ကြောင့်လောကကြီးဘာဖြစ်မယ်လို့လူတွေမသိကြဘူးနော်အဲ့ဒီ Community ကြီးညာစာရမ်းနဲ့ဒီအရင်ကြမ်းကြီးထွက်လာလာလဲလာရောလောကကြီးကြီးစမ်းအရန်ပြောင်းလဲတော့နော် Soviet Union ကြီးမှာ Communist နေကြီးထူတော့အလားတရုတ်ပြည်ကြီးကြီးလိုက်ပြန်တော့လေမိုင်9000ချီတဲ့ဘွဲကြီးနော်တော်တော်ကြောက်ဖို့ကောင်းနေမော်စီတုံးရဲ့မိုင်9000ချီတဲ့ဘွဲမှာအရင်ရှင်လို့ထင်တဲ့သူမှန်လျာအကုန်တတ်နော်အဲ့တော့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကာမစ်ရဲ့ရှားဖွေနေတဲ့စိတ်ကူအိုင်ဒီယာဟာအရန်ကြီးကျယ်လောကကြီးကိုအကောင်မဟုတ်ရင်လည်းအဆိုးဖြစ်ဖို့အတွက်အရန်ကြည့်ကြည့်ဟုတ်လားကျွန်တော်တို့နဲ့အနီနာကမ်ဘောဒီးယားတို့ဘာလို့မှကြည်စမ်းမှာပူပေါ့တို့ဟုတ်လားလူတွေကို3တန်းလောက်ဘလို့လို့တတ်လဲဆိုသူကမ္မနစ်စနစ်ကိုမလိုက်ရကောင်းလားဆိုပြီးတော့တတ်တယ်တပ်ပုံတန်နီးရလည်းပဲကျင်းတူးရသေးတယ်ကျင်းတူးတော့လည်းကျင်းဒီဘက်ကရရတယ်ဘာလို့ဆိုတော့နောက်ကနေတနှက်နဲ့ပြစ်လိုက်လို့ရှေ့ကိုကြာပြီးသားဖြစ်အောင်အဲ့ဒီလိုကမ္မနစ်ငါကမ္မနစ်စနစ်ကိုမလိုက်နာရခေါင်းလားဆိုပြီးတော့တတ်နေတာနော်3တန်းလောက်
ลูซิกูรีเนาะเจ้าของเขาฮิตลาร์นั่งจูเรโกมงโลตัดดามาชาวดันลาวซีฮัลโหลสตาลินเลทเลยยาวยาวก็ตุลุตัดดารามบุอพยพวายดีก็มันเนสเนมไลน์หนาวตัวไซเบียร์ก็ดูหัวตัวดีตัวเนริโกเนไลด้าเซียนเลยชาวเลยชาวก็ชิดบ้านจอดเลยเนาะดูรีปียาเออยิ่งเช่นเจเนสไซเน่ก่อนมาบูดารุลูฮัลโหลมีกราวตัวมาตัวไอเดียตะคู่ฟอร์มลูกดอทำไมเสียจะโอเรฮาจารอเล่ทีนี้กบาดูกบาดารีบแล้วจูบูเส้นน่าจีนนะลูกเดียวสิกุญญ์เท่านี้บัวกองเท่าไหนบัวลูกได้ลูกได้มาเนี่ยตาวชิลลูกเพื่อสีได้มาเนี่ยตาวชิลไอ้เราไม่ก้าวหน้าเราทิ้งชาบ้านจะน่ารู้ตัวด้วยมาเราฮัลโหลกูพี่อยู่ที่ไปมาช่วยเนี่ยดูดาวไม่หุ่นดูสักข้ามสีเดียวดูเนี่ยเนาะกูพี่กูก็ไม่เนี่ยสนิทกูฮันดาพี่ว่ามาล่าสุดอยู่หุ่นดูเนี่ยตาพี่เด็กกว่าเยอะแต่ละนะไอเดียตะคุอายุซาตะคุมาบีเฮลวยบีเฮสุยเล่โลกาจีอาลูกเพื่อสีจีอาเย็นนาข้าวสารเดียวกันมาวิ่งเฮ้ยส่วนเลยมีอะไรน่าระเวยตายเอาจันทร์รู้สิ่งกูกังอายุสักกังไอเดียโลจีกังสิบดูเลยโอมาไอน์สไตน์สบายรู้จันทร์ว่าเราไม่ยาวกูตู้ขันเลี้ยวดับบุญไปเลยยัยพิจารณาจีรู้ขันเลี้ยจีนเลี้ยวไอ้ขันเอกเลี้ยมาลีรังสวยเลยสิเลยไอ้พวกมาสายเอพยักลีนเนี่ยแค่นั้นดูรีเตียนอ่ะยามเป็นเนี่ยมากระตุยอบยาลีเชิดอะไรนิวตันยังจับบุญเลยกันทีแรกก็เร็คลีพวกมาเซนลีพวกมาอยู่บ้านเบิดาจานเนี่ยตรงนี้เออเรนดันบอกกิดเตียนอ่ะไอ้นี่ขังลีอันนี้พี่เราดูเส้นซานเนี่ยตัวเท่านี้แล้วดูยาเลยอีกวิธีอ่ะบาลเลสเนี่ย e equal to m c square e ก็ energy สวยM ก็ mass structure C ก็ length อะไรอย่างนั้นทักเองถ้าหาอนุวิบวงคู่เลย equation เจ้าผู้ก้าวเนี่ยดีไอเดียอะไรนะฮิโรชิมาเนี่ยนากาซากิบอกมาจ้าเลยอนุวิบวงหันเทโรตีดีลีนะไอ้เราเกยุ่ยเนี่ยอินเดียมาสีเลยอนุวิบวงนี่Israel มาสิเดอนุยูบงนี่ England America Germany เปลี่ยนเป็นมาสิเดอนุยูบงนี่ญี่ปุ่นมาสิเดอนุยูบงนี่อเกยุ่ยเมียกวยจาเมสุยินบดุลุกท่าเดหาเลยลูกดิลุกท่ากวยจาเมสุยินคุณน่ะจี้เจบาบิสุเรตองนี้ดิสิทธิ์ๆมากวยเจ็บเปลี่ยนบาบิเนี่ยเสียงบาบิสุดเลยเป็นเลยขันชอบบ้างนะถ้าหาลุยเอสิกูบ้าทั่วลาเลยอายุสั้นเลยนะพี่รอจะนอนสนากาโรจะนอนที่มายูเอวีพี่โอนี่ลากาโรจะนอนเย่ยิงเงยยิงมังเงรีอัลลักามันนี่จะวันนี้มีมีบัวกูเบลูตีสามเลยมิมิด้วยเบลูตีสามเลยมิมิวันจันด้วยเบลูตีสามตีสามจีบอะไรล้อเสียใจกันเลยจนอากูไปเจอหน้ากันแล้วอะไรชักเลยงาเจ็บปะอะไรสิรับนับดิตระดาดียาชิบตระดาดียาเนี่ยกูวันจันทร์อาลุลีรีกูพิบินจันทร์เนี่ยสิกลีรีมาก้าวหน้าลุยเต้ไปจันทร์เนี่ยสิกลีรีทุกข์ยาวนี่กูยืนจันทร์เนี่ยสิกลีรีไอ้สิกลีจันทร์รู้พ่อสีมาวิจิตรมาตั้งนานกันเลยจันทร์รู้ว่าพ่อยืนตัวสูงเลยด่าเจ้ายืนสูงเลยด่าแล้วเขาเดือดเท่าบีฮัลโหลส่วนอะไรด่าแต่ไม่ยักเวทีอ่ะ
สามตันเด็กลีจารอเจ้ามาท้าจิมท้าจารอมจิจิเอร์จันโอเปียวจินตันนายงลีกูวุ่นจิงลีวตระหัตยาลีเนบาลีเนี่ยลึกไปยามเลยงาบาลีลึกไปไหนกันเลยสุราลีลิจิจิจังเอรีลูฮาบาลาติยาอย่าเปียวไม่สุยตระหัตยาสิเดตุเยกูยีกูด้วยฮานี่เลวเว้ยสิวะเต็นเดียวอากูจินสบายชิดปิงกูก็ลาป่าเรตุสุยโนสุวยามสิวอายุสุจีตันนี่เรลูเป็นพิบสิปราดียาสิเรลูสุยเต็นเดียวอากูจินสบายชิดทีรอนับเต็นเต็นเดียวเรตุกลีเต็นเดียวเรตุพิอังจูซาจีจามดาวันเนเตียวกะเตียวกูลีซาซันมาอะล่ะกูลูกเงยริกะลูกจี้โกลีซาจ่ายเตตรุดาเมลูกจี้อ่ะลูกเงยโกลีซาดะล่ะสิรอเมตรุจ่ารอติ묘ตรุค้ายหินในคาจ่ารอมินุอ่ะกวาเงยรุเยรุตานุเมียนุจ้ํามารุมินุบ่ลุบลุเผ่ผิดมะเลยลุมาบ่นะตรุโกเนียปี้เสียสิเดคาจ่ารอลูกจี้เดียบาบยออ่าไม่รู้ว่าเหนื่อยดีฮะด้วยจมสิได้อู้ดุโลนะเปลี่ยนละ respect มีสิอปอเนี่ยออกตาเนี่ยอมิบดุเว้ผิดดิเตียวกะเตียวโกลีซาเอ้อเราเจอฮิริอุตตปะปกโกพึ่งฮิริสู่รากกุกโกโกลีซาลีซาอัตเตตุผิดออกจูดาอุตตปะกะตุเมียโกแลลีซางาคลีโกะก็ไม่รู้งากูงาตําผู้ชื่ออย่างนี้มั้ยสุรากูกูลีซาล่ะกูกูกูลีซาနေတယ် तू อ่ะ तू ญาကိုလည်းလီซาเนาะအဲ့တော့မိမိကိုကိုလည်းလီซาတယ်အများကိုလည်းလီซาတယ်ဆိုရင် तू မှာလောလောဆယ်ဆယ်ရလာတဲ့အကျိုးอ่ะဘာလဲဆိုရင် तू ပြောသမျှစကားဟာတီးတယ်ဒါလုံးမဲ့กว่าဆိုနောက်ကလူတွေကလည်းไล่လို့ကောင်းဆောင်ဖြစ်တဲ့ तू မှာအဲ့ဒီလိုသာဆိုရင်သူ့ရဲ့အာနာဟာဘာဖြစ်မှာပဲလဲအာနာတိမယ်သူကလည်းအောက်ကို respect မရှိဘူးအောက်ကလည်းသူ respect မရှိဘူးဆိုရင်သူဘလောက်ခိုင်ခိုင်ဝိုင်းပြီးတော့ညာနေမှာပဲဝိုင်းပြီးလိန်နေမှာပဲနော်အသာရင်လိုက်ရောရင်လိုက်နဲ့နော်အဲ့ဒီလိုကြီးပဲဖြစ်နေမှာဒါမှမဟုတ်ဒုတိယချက်မိမိကိုယ်လည်းလေးစားပါအများကိုလည်းလေးစားကြည့်စမ်းလောကမှာအောင်မြင်ပါပဲ။နံပါတ်3အချိန်ခါကိုသိဖို့လို့တိုင်မင်ပေါ့။မိမိဘဝမှာလည်းဒီလိုပဲငါနောက်တစ်နှစ်မှာဘာဖြစ်ရမလဲ။နောက်9နှစ်ကျရင်ငါဘာဖြစ်ရမလဲဆိုတော့ရည်ရွယ်ချက်ရည်မှန်းချက်နဲ့ planning ရှိရ။တိုင်းပြည်မှာလည်းဒီတိုင်းပဲ။ကောင်းမွန်တဲ့ပညာရေးမှာ planning ကောင်းမွန်တဲ့စီးပွားရေးမှာ planning ရှိမယ်။လုပ်တတ်မယ်ဆိုရင်ဒါအောင်မြင်တွေ့တဲ့ดาวมลุอเชิงกาละကိုတတိထားဟလာဘာသာတရားအနေနဲ့ပြောမယ်ဆိုရင်အချိန်ကာလကိုလေးစားပြီးလုပ်တဲ့သူတွေဟာတဲ့ငယ်တဲ့အချိန်မှာရောရွယ်တဲ့အချိန်မှာရောဆွေကျင်နာတော့အရွယ်သုံးပါမှာဟလာအိုဒီတိအဲ့ဒီလိုဟာဆင်းရဲမွဲတေတာတို့ကလိန်ကလေးဘဝမှာကြာရှုံးနာတို့ရှိအရွယ်သုံးပါလို့အဆင်ပြေတယ်နော်နံပါတ်၄ပါလဲဆိုတော့တစ်ဖက်သားကိုအတုံးချပစ္စည်းအနေနဲ့မမြင်ပါနဲ့ Don't consider the others as means တစ်ဖက်သားကိုငါဒါလေးပြလိုက်တဲ့အတွက်ပစ္စည်းကငါဘာပြန်ရမယ်ဆိုတဲ့ညှို့လင်းချက်ဘယ်တော့မှမထားပါဘူးဟုတ်လားကျွန်တော်တို့ကအကျင့်ပါနေငါတို့ကတော့ကွာကုလဲရတာဟမ်ตุ๊บไปจ้ะรอเปลี่ยนซ้ําหนองแล่ไม่จีบเนาะจนเราอ่ะอเมนอจูเหมี่ยวพี่รอกุญีเล่ยายเบ้นเล่สิไอ้นี่อจิ่นโกเราผ่าวจาบาสุกูไล่บาบามามาเหมี่ยวเล่มาไอ้หลูหลูမျိုးหาเนยารกามาสิชั้นน่ะมูผีสีมูยันน้อมมูสื่อยตะดุยดุยเนี่ยหนองดะฤเนี่ยเดี๋ยวมาสิชั้นน่ะน้อมนับงา
ทีไกว่าบาลุลุฮัลโหลกูกู้ตัวกำหมูปิ้วดาดองตูตะบ้ากูทีไกว่าอ่ามาตะคาเรกูเห็นเตอลูคันกะเมียตะตองเทยูเนี่ยไปย่ามะเล่2ตองเทตูตะราเตียไม่ชื่อดาอยู่เก็งจิเนาะทีดิไข่ไก่ฮัลโหลพ่อญีดิรอจุยดาเวตัดไล่เตเวดดิเจ็ดดิฮัลโหลตะรวาดิทีไก่ดาမျိုးไอ้นี่โหลไม่หลุดป่านี่เนาะงาจิตแท้ว่าสั่นตัดจีซะตูตะบ้าโกถีไก่บีเปียวถีไก่บีปิ่วดาเนี่ยช่องพี่တော့อหลุดหลุดตัดเนี่ยเสยวาทนาเลยฉิบีสุเยเนี่ยตูหายันตูမျိုးงาบาก็หนีพี่တော့กินเวไปเนาะยုံเย็นเลยยုံมาเนาะชูซาจีซะมาแกโกไนเลยโทรพี่เอ้ออารมณ์ก็เปลี่ยนจี้อ่ะฮล่ะตุรบ้าก็ไม่ฉิไก่เน่สุดะเนี่ยมาจนพุทธภาษาก็อุปมาเล็กตะคู่ปี้จิมาบาเลยสรปังงินีตะคู่สิโอ่เปียบรุ้งนี่อုံเน่จิ้นเน่เปียนลาได้ครั้งเอริอู้หยินมูอ่ะถิ่นหลั่นตัวฮะပြားရီဘရုံးနေတလောက်အုံနဲ့ကျင်းတယ်လားလို့ရှင်ငါပန်းနေတော့ပြက်စီးတော့မှာပဲနော်ဒါပေမဲ့အဲ့လိုမဟုတ်အဲ့ဒီပြားဘရုံးနေကြောင်ပဲဝတ်မုံနေကူးပြီးတော့ပန်းကင်းကြီးတလှတော့ပွင့်ပန်းကင်းကြီးတလှတော့ပွင့်တယ်လို့သူတို့လိုချင်တဲ့ဝူကြီးတွေလည်းရတယ်နှစ်ဦးနှစ်ဖက်ကျိုးရှိအဲ့တော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲဟုတ်လားအစင်အချင်းရှိမယ်ဉာဏ်ရှိမယ်အလိုလောဘတွေကနေကင်းတဲ့အသိပညာမျိုးရှိမယ်ဆိုရင်ဟုတ်လားဘယ်သူ့ကမှမထိခိုက်ဖဲနဲ့အောင်းအောင်းရင်နေရှိနိုင်ပါတယ်နော်ပြောရင်းနဲ့ကျွန်တော်တခုတတိယဒါဂျပန်မှာပါဟိုးခက်ကဂျပန်ဆိုတော့တည်တဲ့အတိုင်းဟုတ်လားတောင်ကုန်းတောင်တန်းတွေအရန်ပေါ်တော့လူကြီးတယောက်ဟိုးကြီးတယောက်အကြီးထဲမှာမျက်စိရလဲမမြင်တဲ့အကန့်ကြီးပေါ့နော်အကန့်ကြီးတယောက်ကတောင်ဝင်းကြီးတတော်တော်နဲ့သူခကြီးသွားအဲ့တော့ရွာလေးတစ်ခုအနီးကိုရောက်တဲ့အခါကျတော့မှောင်ပြီနေဝင်သွားပြီအဲ့ဒီခါမှာကျင်နာတတ်တဲ့ရွာသားလေးတူကဘာဘာတဲ့ဘာမှောင်ပြီတဲ့ဒီအိတ်ဒီညကျွန်တော်တို့ရွာလေးမှာအိတ်သွားပါပါဆိုတော့အဖိုးကြီးကသူ့ကိုအဲ့လိုတစ်ခါမှဖိတ်ခေါ်မခံဘူးတော့ခါတဲ့ဝင်းတာသွားပြီတော့တားရဲ့တဲ့မင်းဖိတ်ခေါ်တာဘာအရန်ဝင်းတာပါလေဒါပေမဲ့အဘအကန်းကြီးပါကွာအကန်းကြီးဆိုတော့ညအိတ်ရင်အချိန်မဲကုန်မှာဘာကနေလို့ညလို့သိတာမဟုတ်ဘူးတဲ့အဲ့တော့ခကြီးဖိတ်မှာမယ်ကွာတဲ့ခကြီးကြန့်ကြန်နေပါမယ်ကွာတဲ့ဘာဆက်သွားမယ်ဆိုတော့အဲ့ဒီကလေးကလူငယ်လေးကဘာပြောပြန်လဲဆိုတော့ဘာလဲဒါဆိုလို့ရှိရင်ကျွန်တော်မင်းလေးတလုံးပြေးလိုက်မယ်ဆွဲသွားလိမ့်မယ်အဲ့တော့ဟာကွာမင်းငါကမ်းပါတယ်ဆိုပါမှဒီမိညံကဘာလို့မှလဲပေါ့။အာဘာဒီလိုလေးတဲ့။သွားမယ်ခကြီးလန်းကတောင်ကျောတွေမှာခြေသွားလမ်းပဲရှိတာတဲ့။အဲ့တော့ဘာကမိရင်ဆွဲသွားတော့မျက်စိမြင်တဲ့လူကရှောင်သွားနိုင်တာပေါ့တဲ့။အေးအဲ့ဒါဆိုလေမိအကြံမဆိုးဘူး။အဲ့တော့ပြီးလိုက်ပေါ့နော်။ဆိုတော့စိတ်ကူးထဲမှာမှန့်ကြည့်ပေါ့။ဂျပန်မိဘုံလေးအထက်မှာပြောင်းနိုင်လေထဲ့။ပြီးလိုက်တော့ဘုရားဆွဲသွား။ဟိုစောတော့ကပြောသလိုပါပဲ။ဟလာအဲ့ဒီတောင်ကျောတောင်တန်းနေသွားတော့လေကထန်တော့မြင်းငိမ့်သွားတော့ဒီအကန်းကြီးကမသိလိုက်ဘူးမသိတော့သူဆွဲသွားရင်ဆွဲသွားရင်လည်းလူတယောက်ကသူ့ကိုပိုင်းနေဆိုဝင်တိုက်တာပေါ့နော်တိုက်လိုက်တိုက်ကောသူကဒေါသကြရီဖြစ်ပဲဟဲ့ကမကန်းနေသလားပေါ့ဘာကန်းနေလဲသူကငါမီးဘုံဆွဲလာတာမမြင်ဘူးလားပေါ့ဆိုတော့သူမီးလည်းမရှိပဲနဲ့သူကပြောခင်ဗျမီးဘုံကဘာမီးရှိလို့လဲအော်မီးသေးနေသလားပေါ့မီးသေးနေတာဘယ်တော့ငါသေးနေမှတော့မသိဘူးခင်ဗျဘာလို့ငင်းနေတာလဲဘာညာပေါ့နော်ကိုယ်လူကပြောတော့မှအဖိုးကြီးကတောင်းမှနဲ့အေးကွဲတဲ့ငါအကန်းကြီးပါတဲ့မီးရှိလို့ဟာလားမီးငိမ့်မှမငိမ့်မှလည်းငါမသိလို့ပါကွယ်ဆိုပြီးတောင်းမှအနုညွတ်တောင်းမှလိုက်တော့တစ်ဖက်ကလူကလည်းခြေနှက်ပြီးတော့ခကြီးဆက်သွားရတာပေါ့နော်အဲ့တော့တောင်ဝေးကြီးတတော်တော်နဲ့သူလျှောက်ရင်းနဲ့ခက်လန်းလန်းရောက်တော့အဖိုးအိုကအပန်ထွက်ပြီးတော့ညီးတယ်ဩတဲ့တကယ်မှောင်တော့လည်းပဲကန်းတဲ့သူရောမြင်တဲ့သူရောဟာတူတူပါပဲလားနော်ဒါကအလင်းကကျွန်တော်တို့ဟာတစ်ခါတစ်ခါမှာ
ดอดาริพี่มองตัวอะกองสู้มามาอกองสู้ดิบ่ติรอหละสุติยุติกมุชุโรดิเลุมาละเนาะนาวสันดะดอดาบยะโมหะสุเรฉิชิญญะมงชิญญะจอกชิญญะไอ้นี่เตียาริผีซีลาได้อาคามาเลยจนเราอ่ะหม่องตัวละเนาะดิรัชันสกบงตะคูชื่อ when money speaks it งวยก็สกาပြောได้อาคามา the truth is silent อำมันเตียาก็ติ๊กเสยเลยนะดิโลเวลิอะล่ะเตียาอุปริหาတရားဥပဒေကိုကိုင်မဲ့သူတွေရှိနေတယ်များတော့အဲ့တရားဥပဒေကဘယ်တော့မှတရားဥပဒေဖြစ်မှာမဟုတ်နော်တရားမျက်တာမှာဟုတ်စံသာဒေါသဘယမောဟဆိုတဲ့ဟာတွေ ਨੇ ကျွန်တော်တို့ဘဝမှာမှောင်တတ်တယ်အဲ့ဒီအမှောင်တွေကိုလည်းတတိထားပါနောက်တစ်ခုကျွန်တော်ညီအောင်ချုပ်အနေနဲ့ပြောချင်တာကြိုးစားဖို့နော်အသိပညာရှိဖို့ကိုယ်ဘဝကိုတိုးတက်အောင်လုပ်ဖို့ကျွန်တော်ပြောခဲ့အဲ့ဒီအထက်မှာမြမလူပေါင်းအဖွဲ့အစည်းထေရဝါဒဗုဒ္ဓသာသနာယဉ်ကျေးမှုယဉ်ကွယ်မှာရှိခဲ့ကြတဲ့ကျွန်တော်တို့မြမာတွေအတွက်အရေးကြီးဆုံးကဘာလဲဆိုရင်အကျင့်တည်လာနော်ဒါကိုလည်းကျွန်တော်အဖြစ်အပျက်ကလေးတစ်ခုနဲ့ပြောရင်ညီကုန်းချုပ်ပါအခုနပြောခဲ့တဲ့ Pacific မှာပဲ American စစ်သင်္ဘောနှစ်စီးကစီးရီးလေ့ကျင့်နေတာအဲ့ဒီစီးရီးလေ့ကျင့်နေကြတဲ့အချိန်မှာရာဒီဥတို့ကအရန်ဆိုးသွားပြီးတော့နှင်းမုန်တိုင်းနေကြ။ဟာလာလီရီယာထမ်းလာတဲ့အတွက်အဲ့ဒီသင်္ဘောနှစ်စီးလုံးကိုဦးစီးနေတဲ့ကက်တင်ကသူအမိန်ပေးတယ်။"ဟေးမင်းတို့သင်္ဘောကို80နောက်ဆင့်တန်းလိုက်။တန်းပြီးဒီဂရီဘလောက်ဘလောက်ဘလောက်ကိုခုတ်ဆိုပြီးတော့သူကိုယ်တိုင်ကြီးကြပ်ပြီးတော့မောင်းလာ။ရာဒီဥတို့ကအရန်ဆိုးတယ်။အဲ့လိုမောင်းလာလို့မကြခင်မှာရှေ့သင်္ဘောကနေပြီးတော့ဟာလာစောင့်ကြည့်နေတဲ့သူကနောက်ကကက်တင်ကိုသတင်းပို့တယ်ကက်တင်နဲ့ရှေ့မှာမြည်မြင်တယ်အလင်းရောင်မြင်တယ်ပေါ့အဲ့တော့ကက်တင်ကပြန်ပြောတယ်အဲ့ဒီမီးကငြိမ်နေတဲ့မီးလားလှုပ်ရှားနေတဲ့မီးလားဒါသင်္ဘောလိုက်ဘူးတဲ့သူတွေဆိုရင်တော့ပြီပါပေါ့နော်ဟိုကြောက်ချထားတဲ့ဟာလားပွားနေတဲ့သင်္ဘောလားပေါ့အဲ့တော့အဲ့ဒီသင်္ဘောသားပြန်သတင်းပို့တယ်ကက်တင်နဲ့ငြိမ်နေတဲ့မီးပါတဲ့အဲ့အဲ့ဒါဆိုရင်မြေတရင်လှမ်းပို့လိုက်တဲ့တို့ဟောဒီမတ်ပင်မောတွေလာနေတယ်20ဒီဂရီစောင်းပေးပါလို့ပရင်ပို့လိုက်အဲ့ဒါနဲ့အဲ့ဒီပင်မောသားကလည်းအဲ့ဒီမြေရှိတဲ့နေရာတရင်ပို့တယ်ပင်မောနှစီဆက်တိုက်လာနေတယ်20ဒီဂရီစောင်းပေးပါဆိုတော့ဟိုကနေပြီးတော့လဲချက်ချင်းတရင်ပြန်လာခင်များတို့ပင်မောနှစီပဲ20ဒီဂရီစောင်းပြီးသွားပါဆိုတော့ကက်တင်အဲ့လိုပဲဟိုကသတင်းပို့နေတယ်ဆိုတော့ကက်တင်ကဟာစစ်သင်္ဘောကြီးလဲဖြစ်နေတော့ဒေါ်လာဖြစ်သွားတာပေါ့နော်ဟေ့တဲ့ငါကိုယ်တိုင်ကက်တင်ကိုယ်တိုင်သတင်းပို့နေတာနော်တဲ့ဆိုတော့ဟိုဘက်ကလည်းသတင်းပြန်လာကျွန်တော်လဲဝါရင်သင်္ဘောသားတယောက်အနေနဲ့သတင်းပို့နေပါလားပါအဲ့တော့ तू ကကက်တင်နဲ့သင်္ဘောသားတော်တော်ကွာနေပြီလေအဲ့တော့ပူပြီးဒေါ်လာထွက်လာပြီတော့ကက်တင်ကဟေ့ဒါမင်းစစ်သင်္ဘောနော်တဲ့နေနေမအောင်မင်းနဲ့အဲ့တော့ဟိုဘက်ကလည်းဒေါသနဲ့ဟုတ်ပါတယ်ကျုပ်ကလည်းမိပြတိုက်ပါလေမိပြတိုက်ပါလို့ချင်းဝင်တိုက်ပါနော်မိပြတိုက်ဆိုတာဟာဒီနေရာမှာအန္တရာယ်ရှိတယ်ကြောက်ဆောင်ကြီးတွေရှိတယ်တိုက်ရင်တော့ဒုက္ခရောက်မယ်ဆိုတာကိုဘာလို့နေရပြအဲ့ဒါကြောင့်တဲ့ကျွန်တော်တို့တင်မောစစ်တင်မော20မဲ20ဒီဂရီစောင်းပြီးတော့ဟောင်းငယ်ရပါတယ်ပြောချင်တာကျွန်တော်တို့ဘဝမှာရှိတဲ့ကိုခြင်းတရားဆိုတာဘာလို့ရင်ကုသဖြစ်တယ်ဘာလို့ရင်အကုသဖြစ်တယ်ဆိုတဲ့ဟာအဲ့ဒီမိပြတိုင်းနဲ့အလားတရာတူတယ်အဲ့ဒီကိုခြင်းတရားစီးမြင်တဲ့ကိုဖောက်ဖျက်ပြီးတော့လှုပ်ဆောင်ကြိုးစားနေတဲ့သူတွေဆိုရင်တော့တစ်နေ့နေ့တစ်ချိန်ချိန်မှာအဲ့ဒီကြောက်ဆောင်ဝင်တိုင်းတွေကဘဝပြတ်နေတယ်။ဒါကြောင့်ကျွန်တော်တောင်းပန်နေတာကကြိုးစားကြပါ။သို့တော်လည်းကျွန်တော်တို့ရှင်ကြီးမှုမှာရှိတဲ့ကိုခြင်းတရားစီးမြင်တွေကိုတော့ကျွန်တော်တို့ဘဝ
มาหมั่นก้องซูหญ่นเปียเน่เปียได้ตะเผ่ผิดเด้ลูกสิทธิ์แท้มาตะดิท้าพี่รอเสร็จเล่อ้อมมีอ๋องจูดาจะบาลูกเจียวยินดีกว่าเฉ็บกว่าเอาเลย